ยังวิธุดายังได้ดีนายกพี่เด็กเชียงวาดวาพี่วันละเชียร์เราญาณมุจิงก็จำจุบีเราญาณมุตวาเชียร์เราบูชาเมเนเชียร์วันเชียงบาบีเราเชียร์นาเจแค่นี้เหรอเสียไว้ชิมายาเนี่ยมาปัตตวาริยุณาขานะอมีปิ้วพี่รอปูชินนาชินติยินสาชีรอสินแยฤตุ้ยจะเลยสร้าตบออกพี่รอไอ้ยุณาขานะฤยะอภิก็เลยมีนี้งี้ง่วยพี่รอสินแยขาเป็นงี้เนี่ยนิพพานเตยยะอองเพียงต้องอาทุจักรวยาพอเปลือจะไต่ต้นญาบาเรเยจีซงอ่ะไอ้นี่นิพพานเตียยะอองเพียงต้องบ่ยาก็อเยจีซงมาเวปุถุกามุฤอยู่ได้อยู่ได้แม้ว่านิพพานยาบาลอยิโลนี่โลสุตองญาอเยจีซงဖြစ်ได้นิพพานชันล่ะยาอองโลเวโลกมาหลุโลกณโลกချမ်းသာတဲ့ဘဝတွေဖြစ်နေရတယ်ဆိုရင်လည်းဒီနေ့တစ်ချိန်ကျအိုရတယ်နှစ်ချိန်ကျနာရတယ်ဝစီရဲ့စိတ်ကြီးရတယ်လည်းမလိုမကင်းတာတွေတွေ့ရတယ်ဒီရှာစဉ်းစားကြည့်ရင်ဒါတွေကတော်တော်ဟာမကြပါဘူးရတိုင်းရတိုင်းမှာချမ်းသာတဲ့ပုဂ္ဂိုလ်တွေတော့အများကြီးရှိပါတယ်ဒါပေမဲ့လို့ဘယ်လိုပဲချမ်းသာကြတယ်ဆိုရင်ဒီနေ့ကျရင်အိုရနာရเนี่ยทุกข์อะไรเนี่ยตื้อจักได้แหละนอกซ้องจะฉิงจักได้เตยได้อะแล้วเบยมาตีนลงช่องลงไม่ยอมกูเปลี่ยนน้อมมุก็ได้เสียรอญีอ่ะแหละภาวนารอเพิ่นมาแล้วจริงๆจริงๆได้เตยได้จริงๆลูกปองอยู่ชั้นน่ะดิผิดตันเนี่ยผิดอ๋อลูกโหไรแล้วจริงเนี่ยนี่แหละเว้ยอาติหอบยอลูกส่องแยกญาติแล้วก็หนีไปนอกซ้องตะนี่จ้าရလနာမှုသွားတာပဲတာမပုဂ္ဂိုလ်တော်မဟုတ်ဘူးဗုဒ္ဓမြတ်စွာဘုရားတွေလည်းပဲပြိဋ္ဌိနိဗ္ဗာန်စာနယ်ဆိုတာပြန်လည်မှုရတာပဲအဲဒါဒီနေ့ဓမ္မဘုန်းကြီးအကျဉ်းချုပ်ဟောပါတယ်နိစ္စဝတ္တသင်္ခါရကထာမြတ်စွာဘုရားဟောတော်မူကုန်ဘုရားကိုယ်တော်ကဟောခဲ့တာကတော့အိန္ဒိယမှာမဂရတိုင်းအနီးနဲ့မဂရလူမျိုးဘုရားကခေါ်တယ်။အဲရှိတော့ကတော့ကာကုသမြတ်စွာဘုရားလက်ထက်တုန်းကတော့အဲဒီအမည်တွေတော့မရောက်သေးပါဘူး။တိုင်းပြည်နာမည်ဆွဲပြီးတော့ဗာဇိနဝန္တာလို့ခေါ်တာရှိတယ်။ဝင်ကတိဝရရောဟိတတာပုပ္ပိယသုပတ္တတို့နာမည်အဲဒီလိုပါလေရှိတာလေဝေဘုံလာဆိုတဲ့တောင်ဘာစိနဝန္တဝင်ကကဥပဒါရရှင်ဖျားသုံးသူလက်ထက်တုန်းကအမည်ရှိခဲ့ကျောင်းလေကုန်တာပဲတဖြည်းဖြည်းနဲ့အဲဒီဒေသကလည်းဘုရားတော်ရသော်ပြလက်ထက်မှာတော့မဂရတိုင်းကိုလူတွေကမဂရတိုင်းကလူတွေမဂရတိုင်းသားတွေဆိုပြီးတော့ခေါ်ရတယ်အဲရှင်ဖျားတွေလက်ထက်တုန်းကជីဝရလို့ခေါ်တာဘုရားဖျားလက်ထက်ကជីဝရလို့ခေါ်တယ်ဘောနာဘုရားလက်ထက်ကရောဟိတတခေါ်တယ်သတ္တဝါများလည်းကသုပ္ပိယလို့ခေါ်တယ်ဒီလိုနာမည်တွေကြောင်းလဲတာရှိတယ်။သက်တမ်းတွေကလည်းကြောင်းလဲတာရှိတယ်ဒီနေ့ကပြောခဲ့။သိသိရှိရာစဉ်းစားကြည့်လို့ရှိရင်ဒီလိုကြောင်းလဲကုန်တာပဲနာမည်တွေတခြားမပြောနဲ့တော့ဘဝကြီးမှာပဲမျိုးဝါးရတယ်ကြောင်းမြုံသွားတယ်။ရာသုံးစကားတွေကလည်းကြောင်းလဲပကံခက်ကနေပြီးကြောက်စာတွေပါနေရေးထားခဲ့တဲ့ဘဝရာသုံးလုံးတွေခုရတယ်တော်တော်မတူဘူး။အဲမန္လေးစကိုင်းမှာလဲအဲဒီမှာလဲကြောက်စရာတွေရှိဘူးကရေးထားတာဒီအခုကလာနေဝါရတာတွေတချို့ကမတူကြောင်းလဲတာအခုဆိုလို့ရှိရင်အိန္ဒိယမှာဘုရားလက်ထက်ကသုံးတဲ့ပါဠိဝါဟာရသုံးမျိုးတွေကနမတာနဲနေပါပြီတဖြည်းဖြည်းကြောင်းလဲပြီးတော့သွားတာဟေးအနည်းရင်ကြောင်းလဲတာမဟုတ်ဘူးလူရဲ့အနေထိုင်ဆက်ဆက်ရာတွေလည်းကြောင်းလဲတာပဲအဲဒီဘာကုသဗျာလက်ထက်ကလည်းပဲဘုရားနဲ့တကွတတိယဟန္တာရေတတိပရိသတ်တရားတတိမဟုတ်တဲ့ပုဂ္ဂိုလ်ရေ
သူတဲ့တန်းရှိတဲ့မြတ်တီးပြီးတော့ကိုယ်လွန်ရတာပဲဘောနာကုန်ဖျားလက်ထက်ကလည်းဒီလိုကိုယ်လွန်ရတာသာသနာဖျားလက်ထက်ကလည်းဒီလိုကိုယ်လွန်ရတာဘုရားလက်ထက်မဟုတ်ဘဲနဲ့သာသနာပအဲဒီဘုရားသာသနာကွယ်ပနေတဲ့အချိန်ခါကာလမှာရှိတဲ့လူတွေလည်းဒီလိုကိုယ်တစ်နေ့ကြာရင်ဒီလိုသိကုန်ရတာပဲဘာသာညဆရာဘုရားလက်ထက်မှာလည်းဒီတိုင်းသာသနာဆရာဘုရားလူတွေလည်းပဲအနည်းကြရင်ပြရမှာပဲ။မာဖျားလည်းပဲအနည်းကြပြိဋိဘဆိုင်ရမှာပဲ။အဲဒါတွေကိုဟောပြောပြီးတော့သင်္ခါရတရားတွေကညီငွေစရာကောင်းတယ်၊ညွန်မုန်းစရာကောင်းတယ်၊ဆွန့်လွတ်စရာကောင်းတယ်လို့အဲဒီသင်္ခါရတရားတွေကိုဆွန့်လွတ်နိုင်အောင်သင်္ခါရတရားတွေကလွတ်မြောက်အောင်လို့အားထုတ်စရာကောင်းတယ်ဆိုတာနဲ့ဆိုဘုရားကသတိပေးပြီးတော့နေသာဝတ္ထသင်္ခါရဥပါဒဝိယဓမ္မိနောဥပိသေတ္တာနိရောဓသာနိတ္တံဥပါသမောသူခောလို့ဟောသားပါတယ်။သင်္ခါရတရားတွေကမမြဲဘူးတဲ့သင်္ခါရတရားတွေကရှားမဟုတ်ဘူးမိမိရဲ့သဏ္ဍာန်ကရှိနေခြင်းကြောင့်ပြောတာ။အဲ့ဒီမမြဲတဲ့ဉာဏ်တွေကိုပဲထဲကိုလုပ်ပြီးတော့နေကြတာကိုသေချာစဉ်းစားကြည့်ရင်ကြောက်ကြရမှကောင်းပါလေ။လူတွေတော့လူတွေလိုက်နေနေတော်ပြီးသိတာလေးတွေနဲ့သဏ္ဍာန်တွေသိကောင်းတာကိုကောင်းလို့ဘာမှမဟုတ်တာနဲ့ဘယ်လိုမှထဲကိုဖြစ်ကားလေသွားဒီဒိဋ္ဌာန်တွေလည်းရှိနေမှာတော့သူတို့လူကောင်းသူကောင်းနေလူကြီးသူကြီးတွေလည်းဖြစ်ခဲ့မှာပဲအခုတော့အမြဲတမ်းသေးမွားတဲ့အကောင်လေးတွေဖြစ်ပြီးဒုက္ခတွေရောက်နေကြတာနားလည်းသိကောင်းနိဗ္ဗာန်မရောက်သေးလို့ရှိရင်တည်ရင်ပုဂ္ဂိုလ်တွေလည်းဒီလိုပဲဖြစ်နိုင်တယ်မဖြစ်ဘူးလို့ပြောနိုင်ဘူးလူပဲဖြစ်အောင်လည်းဒီနေ့တချင်ကြတော့ရှင်ဒီလိုပဲကိုရင်းနာခြင်းတည်ရင်ဆိုင်တဲ့ဆင်းရဲတွေကိုတွေ့ပြီးတော့သွားနိုင်တယ်အဲဆင်းရဲတွေကလုံးမြောက်ခြင်းမို့ရာရေကြီးပါလေဒေသဥပသမောသူခောဒေသံသူယုံနံသင်္ခါရဓမ္မတရားတော်ကြီးဥပသမောကင်းချင်းခြင်းဒီဝါကင်းချင်းရာဖြစ်သောနိဗ္ဗာန်ဤသူခောချမ်းသာဖြစ်ပဲနိဗ္ဗာန်ဆိုတာအချို့ကတရားဌာနလေးတစ်ခုလောက်အောင်မရဟုတ်ပါဘူးမိမိရဲ့ဌာနအရှိနေကိဋ္တာရီရောယုံနံဌာနရီရောငြိမ့်သွားတာကိုနိဗ္ဗာန်ပဲဒီကိဋ္တာရီခန္ဓာရီငြိမ့်ရင်ပြီးတာခဏတော့နေဖို့ရနေရာတစ်ခုအကွက်ကလေးတစ်ခုမှသွားနေဖို့တချို့ကဒီလိုအောင်းမယ်မဟုတ်ပါဘူးဒီအကွက်ကလေးတစ်ခုသွားနေတယ်ဆိုရင်လည်းအဲ့ဒီနေရာတဲ့နေရာဥရနာတရားရှုံးမှာကိုစင်းရစီစင်းရလဲရှုံးမှာပဲယောနာသင်္ခါရတွေငိမ့်မှာတဲ့ပရိနိဗ္ဗာန်ဆန်းတယ်ဆိုတာအဲ့ဒီလိုပဲပရိနိဗ္ဗာန်သုရိမနောက်ကလမှာကိလေသာမရှိတော့ယောနာခန္ဓာဘဝတည်တယ်မဖြစ်ဖ ೇನೆ ငိမ့်တယ်ပါအခုဘတ်တော်ရီကဥရတယ်နာရတယ်သိရတယ်ဒကလာတို့စဉ်းစားကြည့်ယုံနာနေရှိနေလို့ပဲဘဝစဉ်ဖြစ်လို့အဲ့ဒါဒိဋ္ဌသမုပ္ပါမှာတည့်ရဲ့ဟောတာဓာတိတိဆရာဇာမရဏစဉ်းစားတာယုံနာနေမရှိဘဲနဲ့ဥရင်းပြင်းခြင်းဘယ်ရှိမလို့ယုံနာရှိလို့ဥရင်းပြင်းခြင်းရှိယုံနာရှိနေတဲ့ကာလပါလုံးဒီနေ့ကျရင်ဥရနာပြဆင်းရဲတွေ့ရမှာကြီးတယ်ပဲအဲ့ဒီဆင်းရဲတွေဘဝတည်တွေကဘယ်ကလာတော့ဆိုကံကြောင့်ကံကဘယ်ကလာတော့ဆိုဥပါဒါဆွဲလန်းတော့ဥပါဒါကဘယ်ကလာတော့ဆိုလို့ရှိရင်တဏှာနဲ့နှိမ့်သက်ပါရတယ်။အဲ့ဒါတဏှာနှိမ့်သက်ပါရလားရှိနေရင်ဆွဲလန်းမှုဖြစ်ဆွဲလန်းမှုဖြစ်ပြီးတော့ကံနေဖြစ်ပြီးကံကအကျိုးပေးတချို့ကကံမှလည်းပဲအကုသိုလ်ကံအပြစ်မပြောဘဲနဲ့ကုသိုလ်ကံတွေကိုပဲအပြစ်ပြောပြီးတော့ဒီလိုဝေဘာဟောပြောတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါလည်းမတော်ဘူးကုသိုလ်ကံကတော့ကိလေသာရှိနေလို့သာဘဝတည်ဖြစ်တာဖြစ်ရင်လည်းကောင်းတဲ့ဘဝဖြစ်တာတော်ပါသေးတယ်အကုသိုလ်ကံကမှသာဆိုးတာအရေးကြီးတာကတော့ဗာညာဝဆဲကလုံးလောက်ရှင်လို့ရှိရင်ကိလေသာငြိမ်းမှုကအရေးကြီးတယ်ကုသိုလ်ကံကဘလားရှိရှိကိလေသာငြိမ်းလို့ရှိရင်တော့ဘဝတည်ခြင်းမရှိဘူးငြိမ်းတာအဲဒါအဲဒီဆင်းရဲခါတဲ့ငြိမ်းတဲ့နိဗ္ဗာန်ရောက်ဖို့ရတေတံဥပသမောသူခောအဲဒီရောက်ဖို့ရအထုပ်ကိုလိုတယ်ဆိုတော့လက်ဆွဲဆရာဟောသွားပါရဲ့ဖျားကိုတော်တိုင်းနဲ့ပြိဋိဘံဆံမီးဟောသွားအခုရဆရာတော်ပြန်တော်မူသွားတဲ့ဒီတိုင်းပဲဆရာတော်ပြန်တော်မူသွားညာတော်တရားတွေပါလေအာထုထားလို့အကြောင်းညညို့လို့ဉာဏ်တော်မူခြင်းကိုတရားတွေရကိလေသာငြိမ်းသွားမယ်ဆိုရင်လည်းဆင်းရဲခါတဲ့ငြိမ်းမှုအကြောင်းတော့ရှိတာပဲဒါတော့လေချာမသိနိုင်ဘူးအဲကုသိုလ်ကအဲကိလေသာမငြိမ်းနေလို့ရှိရင်လည်းကုသိုလ်ကနေအပြည့်စုံနေတဲ့ပုဂ္ဂိုလ်မျိုးကောင်းရတဲ့ဘဝတွေရောက်ဖြစ်ဖို့ရှိပါရဲ့။ကောင်းရတဲ့ဘဝတွေဖြစ်ပြီးတော့အခုဘဝကအရိယာတိဘက်ကလည်းချွမ်းကျင်တဲ့ပြိပါဘက်ကလည်းတန်နေတဲ့လောက်အထုပ်ဘူးတော့အဲ့ဒါလေးပြန်သတိရပြီးနှလုံးသွင်းရင်နောက်ဘဝမှာ
နတ်ဒီလောကဖြစ်ပြီနတ်ဒီလောကနေပြီးဆင်းရဲပြီလို့ရှိရင်တခဏချင်းတရားတွေရပြီးတော့သွားနိုင်တယ်ဆိုတာဒီနေ့ခွန်ကြီးကလည်းပေါ်ပြခဲ့ပါတယ်အဲဒီလိုတရားတွေကိုရအောင်အထုတ်ဖို့ရတာအရေးကြီးတယ်အဲ့ဒါဘာတရားဟောရမလဲဆိုရင်ခွန်ကြီးကစဉ်းစားကြည့်တော့တရားဆောင်မှုတရားမာလုဇ္ဇဗုဒ္ဓသူတရားဆောင်မှုတရားရှိမာလုဇ္ဇဗုဒ္ဓသူကကောင်းတယ်တို့လည်းတို့လိုလေးနဲ့အကျေဟောမယ်ဆိုလို့ရှိရင်လည်းဒါတော့ရေပေါင်းတော်တော်များများဟောရတယ်။ဒီမှာတော့ပညာတဲ့အချင်းချင်းတော်ရင်သိအောင်ကြည့်ပြီးတော့ဟောရမှာမတတ်နိုင်ဘူးလား။ဟောကြရတယ်အများကြီးပါ။အဲဒီမဟာရဇဗုဒ္ဓသုကဒေါရ6ပါးကဖြစ်ပေါ်နေတဲ့ယုံနာနေတဲ့စသည်ကိလေသာမဖြစ်အောင်ကျင့်ဖို့။အဲဒီလိုကျင့်လို့ရှိရင်ပြင်နိဗ္ဗာန်ရောက်တယ်ဆိုတာဒါပါပဲဒီကျုပ်ပါ။အဲဒါမဟာရဇဗုဒ္ဓဆိုတဲ့ဉာဏ်ကတောင်းမှန်တော့ဟောတဲ့တရားမာလူကြဆိုတာဗမာလူကတော့ကာကြီးရပင်ကြအတန်ထွက်ပြီးဟိုအိန္ဒိယအတန်ထွက်အနေကတော့ကရလိုအတန်ထွက်တယ်ကရမာလူကရမာလူကရဒီဟိုသာမူရင်မှာတော့ကာကြီးပေါ်မှာငါ့ပတ်ကလေးတဲ့ပါရဲမာလုံကရတယ်လို့လည်းဒီလိုနေရတယ်မာလူကရဟိုမာလုံကရဗုဒ္ဓမာလူကရမာလုံကရဆိုတာကအဲ့ဒီပုဂ္ဂိုလ်ရဲ့အမေပဲအမေကမိပြုပြီနာမည်ဖြစ်တယ်ဘေးမိပြုနာမည်ဖြစ်တာလည်းရှိတယ်အမေမိပြုဘုသူသားအဲပုဂ္ဂိုလ်ရဲ့သားတန်မျိုးသမီးရဲ့သားစသည်ဖြင့်ရှိတယ်မှလည်းပဲဘုံညာပါအခုဖြစ်မှလည်းနည်းနည်းပါးပါးတော့ရှိသိမရှိဘူးလားအဲမာလုကိယသူအမေကမာလုကိယဒီဟိုအိန္ဒိယသားလည်းဆိုရင်မာလုကိယပေါ့မာလုကိယဆိုတဲ့မျိုးသမီးကြီးရဲ့သားဘုဒ္ဓဆိုတာသားမာလုကိယဗုဒ္ဓမာလုကိယဗုဒ္ဓမာလုကိယရဲ့သားမာလုကိယရဲ့သားအဲဒီပုဂ္ဂိုလ်ကယဟန်ပြုပြီးတော့ထားတာဘယ်ချင်းကယဟန်ပြုတယ်ပြောတော့ပါဦးအဲနတ်ဆရာတွေကမှသူကတရားအချင်းချင်းဟောဖို့တောင်းမှမှာလဲတောင်းမှလဲပါဠိတွေပါဠိဘုန်းကြီးကမရောပါဘူးရောနေလဲမပြီးနိုင်ဘူးအဲသူကနတ်ဆရာတရားတန်လျှောက်တယ်သူတရားအချင်းချင်းဟောပါအဲဒီတရားအချင်းချင်းကိုကြားနာရလို့ရှိရင်တော့သူကစိတ်ကိုနိဗ္ဗာန်စီကိုဆေလွတ်ပြီးတော့မပြတ်မဆက်တင်းတင်းအထုတော်ပါမယ်။အဲဒီတော့ဘုရားဆရာဘုရားလျှောက်ပါတယ်။အဲဒီမှာဘုရားဆရာဘုရားကရှင်းမွန်းတဲ့သဘောချုပ်ချတဲ့သဘောနဲ့ပြောတဲ့စကားလေးတော့ရှိပါတယ်။အဲဒါတော့ထားပါတော့။အဲဒီမှာဘုရားဆရာဘုရားကနိဗ္ဗာန်ရောက်အောင်အထုဖို့ရတရားအချင်းချင်းကိုနားလည်အောင်သိဥစွာမေကွန်ကလေးမေးရဲ့မေကွန်လေးကမာလုကျရဲ့မာလုပြရဲ့သားငါသာပြခေါ်ရဲ့ရေကိစီရူပအရိဋ္ဌအရိဋ္ဌပုပ္ပါအစင်းနေဆိုရှိရဲ့မျက်စိနဲ့မြင်နိုင်တဲ့အစင်းနေသင်ရှိကလည်းမမြင်ဘူးအဲမြင်ရသေးတဲ့အစင်းနေဆိုရှိပါတယ်အရိဋ္ဌအရိဋ္ဌပုပ္ပါမြင်ရသေးဘူးညသာပတ္တိအခုလည်းမြင်သေးမဟုတ်ဘူးညာသာဒီဟောဒီပါတိယတိဒီလိုအရှင်းကိုတွေ့ရလိမ့်မယ်လက်မျက်စိထဲနဲ့မပေါ်သေးဘူးဆိုတော့အဲဒီလိုအရှင်းဆိုပေမဲ့တော့စာလုံးနဲ့မအရှင်းလို့ပြောတာမှန်ကတော့အမျိုးသားအမျိုးသမီးပုဂ္ဂိုလ်တွေပြောတာယောက်ျားဆိုရင်အမျိုးသမီးကိုပြောတာမျိုးသမီးဆိုရင်လည်းအမျိုးသားကိုပြောတာအဲဒါသင်ရှိကလည်းမမြင်ဘူးသေးဘူးတဲ့ဒီလူကိုအခုလည်းမြင်စမ်းမဟုတ်ဘူးဒီလိုပုဂ္ဂိုလ်ရှိတယ်ဒီနေ့ကျရင်ငါတွေ့ရလိမ့်မယ်လို့အဲဒီလိုတကယ်လည်းမဖြစ်သေးဘူးဆိုတော့အဋ္ဌိတ္တသံဃာဝါဒကောပေးမှာပါအဲဒီလိုမမြင်ဘူးသေးမြင်သေးလည်းမဟုတ်မြင်ရလိမ့်မယ်လို့ဒီကုလည်းမဖြစ်သေးတဲ့အစင်းပုဂ္ဂိုလ်နဲ့စပ်ပြီးတော့သန္ဓရာကပေမဆိုတာဖြစ်ပါမလားသန္ဓဆိုတာလိုချင်တယ်လိုလားရာကဆိုတာတတ်မယ်ပေမဆိုတာချစ်ခင်တာတူတူပါပဲအင်းလောဘထောက်လာရင်ပြောရင်လောဘပါပဲအဲလောဘတရားလူကြီးနှစ်သက်တရားရဲ့လောဘရာဂဆိုတာဖြစ်ပါမလားသိချာစဉ်းစားခြင်းကိုအထင်ရှားတာလားလားလေအသုံးဆောင်တစ်ခုဆိုပါတော့မမြင်မှုတွေဟာဆိုရင်အဲ့ဒါလေးလူကြီးနေတဲ့စိတ်ကူးမဖြစ်ပါဘူးဖြစ်ပါမလားဖြစ်ပါဘူးရှမ်းနိုင်ငံနေမှာရှုပ်ရှိတယ်လားပါတာလေးတွေပါလေးတွေအသုံးဆောင်ပစ္စည်းလေးကိုကမမြင်မှုတော့အဲ့ဒါလေလူချင်းနေဆိုတာမဖြစ်ဘူးအခုမြင်သေးတာလည်းမဟုတ်ဘူး
อาดีโลหาดีโลตะนี้ยะตะนี้ยะมาရှိတယ်တို့ဒီနေ့ကြရင်ရနိုင်တယ်တွေ့နိုင်တယ်ဆိုရင်အဲ့လိုစိတ်ကူးလည်းပဲမပေါ်သေးဘူးမပေါ်သေးတော့စီမမှမသိပဲမသိတော့အဲ့ဒီအရာဟုတ်တဲ့စပြီးတော့သာနာကဗိမာခေါ်တဲ့လူချင်းနှိမ့်သက်မှုသာယာမှုຢາກະຕະຫນາຜິດບໍ່ລະເຫມຜິດပါຢາຜິດບໍ່ລະເອອັນນີ້ຫນ້າແລະບໍ່ຢູ່ຊິເດບໍ່ຊິເອລະມັນມັນຍິນຮູ້ບໍ່ຕິຮູ້ຢາອາຍຸນະສັດປີລະກິເລດາມັນຖືກຊື່ວ່າວ່າຫນ້າແລະອອກມາບອກເອລະອັນນີ້ອາຍຸນະສັດປີລະກິເລດາມັນຜິດຢາດຽວອະທຸບຮູ້ລູເລດາສະນັ້ນບໍ່ລູມິນຮູ້ເດບໍ່ມິນຮູ້ເດຫາໄດ້ກໍອນິດສະດຸກຂະອະນັດຕະຊິນຍິນປີລະຊຸເນບໍ່ລູຍິນຊິດາກະမြင်မှုရအာယုနဲ့ပြည့်စပ်ပြီးတော့ကိလေသာဖြစ်တာအေးမြင်ရပြီဆိုလို့ရှိရင်ရှေ့ကမြင်မှုသာဆိုရင်ပြန်စဉ်းစားပြီးတော့ခုနပြောတဲ့သုံးဆောင်ပစ္စည်းဖြစ်ဖြစ်မျိုးသားမျိုးသမီးပဲဖြစ်ဖြစ်မြင်မှုတဲ့ပုဂ္ဂိုလ်ဆိုရင်ဒါကလည်းပြန်စဉ်းစားသတိရပြီးတော့ရမယ့်တဲ့ຢာကနှိမ့်တဲ့မှုဆွဲလာမှုတဏှာဖြစ်နိုင်တယ်ဖြစ်ပြီဘုလားဖြစ်ပါဗျာအခုလူတွေချစ်ခင်ဆွဲလာနေကြတာဒါတွေပဲမြင်မှုတာတွေတွေ့မှုတာတွေသိမှုတာတွေရှေ့ကမတွေ့ဘူးသိဘူးဆိုတာကအခုပဲတွေ့ရတဲ့ဆိုရင်တွေ့ရတယ်နှိမ့်သက်တာမှုဖြစ်တာပဲဖြစ်ဘူးလားဖြစ်ပါဗျာဒီလိုအဲဒီတော့မုန်းတာအောင်တော့ဒီလိုလူဒီလိုပုံပေါ်ဒီလိုပြည့်စည်ရှိတယ်ဆိုတော့လူတယောက်ကပြောလို့ကိုယ်စိတ်ခူးရင်ပေါ်လာရင်အဲ့ဒါလေးနှိမ့်သက်တာမှုတဏှာလူချင်းမှုတဏှာလည်းဖြစ်ပြီဘူးလားဖြစ်ပါဗျာဖြစ်တယ်ကိုယ်မမြင်ဘူးပဲလေသူများကဒါလေးကဒီလိုဟာလေးလှိုက်တာလေးဒါလေးကသိကောင်းတာလေးဆိုရင်အဲ့ဒါလေးလည်းပဲနှိမ့်သက်တာမှုတဏှာဖြစ်တယ်အဲ့ဒါအကြောင်းပြုပြီးရမြတ်စွာဘုရားမမြင်မှုသေးတဲ့အရှင်သူမြင်သေးလည်းမဟုတ်ဒီလိုသင်္ဝတ္ထုကိုမြင်ရလိမ့်မယ်လို့စိတ်ကူးတဲ့မှာလည်းမပေါ်သေးဘူးဆိုလို့ချင်းအဲ့ဒါနဲ့စပြီးတော့သာနာကဘိမခေါ်တဲ့နှိမ့်သက်သာယာမှုလူကျင်တမ်းမဲ့မှုဖြစ်ပါမလားလို့ဆိုတာပြာမေးတော့နောဟိတံဗန္ဒီမဖြစ်ပါဘူးဗျာဟုတ်လားဘုရားကပုဂ္ဂိုလ်တွေကမဟုတ်ခုလည်းဖြစ်နေမှာလေလူကြီးကမဟုတ်ကလေးတွေလည်းဖြစ်နေနေလားနားလည်ရမှာမင်းမမမြင်ဘူးပဲလေအခုသမာဓိမှာမြင်မှုတဲ့ပုဂ္ဂိုလ်နဲ့မမြင်မှုတဲ့ပုဂ္ဂိုလ်တွေဆိုတာရှိရဲ့မမြင်မှုတဲ့ပုံစံတွေလည်းအများကြီးရှိတယ်မို့လားရှိပါပါဘုရားတခြားမြို့ကြီးရွာတွေအရတေသတွေမှာမမြင်မှုမတွေ့ဘူးတဲ့ပုံစံတွေရှိတယ်အဲ့ဒီပုံစံတွေသူတို့မြင်စရာလည်းမဟုတ်ဘူးအဲ့ဒီပုံစံတွေဟာဘယ်မှာလဲဘာလို့ရှိတယ်လဲအဲ့ဒါတွေ့ရလိမ့်မယ်လို့စိတ်ကူးတဲ့နဲ့မပေါ်သေးဘူးဆိုရင်အဲ့ဒီပုံစံတွေစပြီးနှိမ့်သက်တာမှုဖြစ်ပါမလားမဖြစ်ပါဘူးဘုရားဟုတ်တယ်တောင်ဖြစ်တာဟောခုမြင်မှုတွေ့ဘူးတဲ့ပုံစံတွေကိုယ်နဲ့နှိမ့်စနေတဲ့ပုံစံတွေမြင်မှုလို့ရှိရင်ပြန်စဉ်းစားကိုယ်တော့မမြင်မှာခုမြင်နေနေနေတဲ့သားမို့ဖြစ်အဲကိုမမြင်ရသေးတယ်မြဲသူများကဒီလိုဒီလိုလှပါလားလေရှိတယ်လေပြောလို့ရှိရင်အဲဒီလားလားလားလေးနဲ့လည်းသင်တွေ့ရင်လည်းတွေ့နိုင်တယ်ဆိုရင်သဘောကျပြီအခုရုပ်ရှင်တော့ပွဲတွေသွားကြည့်ကြတာလေဒီလိုဟာလေဟုတ်လားဟုတ်ပါဘူးမကြည့်မှုသေးတဲ့ဥစ္စာမမြင်မှုသေးတဲ့ဥစ္စာတွေအာသိကောင်းတာပဲဆိုတော့ပြောတဲ့ပုဂ္ဂိုလ်ကပြောမမြင်မှုသေးတယ်မြဲတော့ကြည့်နေတဲ့စိတ်တွေကဖြစ်လာတာကြည့်ကြတယ်นี่จะซ้าซ่าละกันอลิกะบอกกันคราวนี้ก็เอราก็คุณเนี่ยทําหมู่กระเลสีได้ละนาเลยตบป่องมันเนี่ยยากิเลสตาตุหาตุญิ่งนี่เนี่ยยามากิเลสตาเก้งหาขึ้นไหนนี่ฐานนี้กูอ่ะใต้อยู่ทีน่ะชินได้มั้ยล่ะนี่มาครับแกๆฐานนี้นักเข้าแล้วไปสัวแล้วฉิ่นแน่ไม่จะเอานะขอออกมาเนี่ยสายแยกฉิ่นนี่แล้วถ้าไม่ได้ไม่มีหรอกမမြင်ရရာမမြင်ရရာကိလေသာကိလေသာသူဟာသူငိမ့်သည်သူဟာသူငိမ့်သည်မမြင်ရရာမမြင်ရရာကိလေသာကိလေသာသူဟာသူငိမ့်သည်သူဟာသူငိမ့်သည်မမြင်ရရာမမြင်ရရာမကိလေသာကိလေသာသိင်္ဂါဖြစ်နိုင်သည်သိင်္ဂါဖြစ်နိုင်သည်မမြင်ရရာမမြင်ရရာမကိလေသာကိလေသာသိင်္ဂါဖြစ်နိုင်သည်သိင်္ဂါဖြစ်နိုင်သည်ဒေသနာမာရဝေယာကသနာရကဘိမဆိုပြီးတော့တဏှာကိုခေါင်းတက်ပြီးတော့ဟောတာကတဏှာလည်းမဟုတ်ဘူးဒေါသတော့မောဟတော့မာနတော့ဆိုတယ်အတူတူပဲကိလေသာဝိညာဉ်ရရမမြင်ရတဲ့အရှင်းအာယုံနဲ့စပြီးတော့စိတ်ဆိုးစရာပုံပေါ်နေမှာစိတ်မဆိုးပါဘူးဒေါသမဖြစ်ပါဘူးညွန်စရာလည်းမညွန်မြင်မှမြင်ပဲဟာဘူးအဲမြင်ပြီဆိုလို့ရှိရင်တော့စိတ်ဆိုးပြီညွန်စရာဖြစ်ရင်ညွန်တာပဲကြောက်စရာဖြစ်ရင်ကြောက်တယ်တချို့ဒီလိုအလောင်းတွေကတော့မြင်ရတွေ့ရကြောက်လို့တချို့ဒီလိုအလောင်းတွေမြင်ပြီးညာအိတ်လို့မဖြစ်ဘူးတချို့ကြောက်နေတယ်အဲအဲ့ဒီလိုအားလည်းရှိတာပဲအဲမမြင်ရလို့ကျင်တော့ဘယ်ကြောက်မလဲဒီလိုပဲမာနာဒိဋ္ဌိတို့ကတော့ကိလေသာဝိညာဉ်ရမမြင်ရတာနဲ့စပြီးတော့တယ်မဖြစ်ဘူးမြင်ရတာနဲ့စပြီးတော့ဖြစ်ပြီရရှိကမြင်မှုတရားတွေပြန်စဉ်းစား
ပွဲလည်းကြည့်မှုတဲ့ပွဲအဲဒီအမျိုးသားမျိုးသမီးတွေကဘုံတွေတချင်းဆိုဘုံတွေပါတယ်အဲ့ဒါတွေပြန်ဆင်းစားပြီးတော့တော့ဗာလည်းဖြစ်တာပဲစိတ်ဆိုးကြပုဂ္ဂိုလ်တွေညီရတူရကျင်းလာလို့ရှိရင်လည်းအဲ့ဒီမှာဒေါသတွေလည်းဖြစ်တာပဲမောဟလည်းဖြစ်မာနလည်းဖြစ်ကိတ္တတွေညီရပါလည်းစပြီးတော့ဖြစ်တယ်အဲ့ဒါဒီမှာတော့မြင်လာတဲ့ခုကိုခေါင်းတက်ပြီးတော့ဘုရားကလည်းဟောထားတာနဲ့ဘုညာလည်းဘုရားကောင်းလေးတက်ပြီးတော့ဒီဟာငွင်းလုံထားပါတယ်အကုန်လုံးမနည်းရာကိလေသာသူဟာသူငြိမ့်သည်ဆိုလိုပဲမပြားရာကိလေသာသူဟာသူငြိမ့်သည်မနာရာကိလေသာသူဟာသူငြိမ့်သည်မစားရာကိလေသာသူဟာသူငြိမ့်သည်မထိရာကိလေသာသူဟာသူငြိမ့်သည်မသိရာကိလေသာသူဟာသူငြိမ့်၆တော်ရလားမြင်မှုကြားမှုနားမစားမှုတွေ့ထိမှုကြံသိမှု၆တော်ရကမသိရသေးတဲ့အာယုနဲ့စပြီးတော့ကိလေသာမဖြစ်ဘူးဒါတော့မသိရသေးတဲ့အာယုတွေကိုဆင်ခြင်ပြီးတော့ကိလေသာငြိမ့်အာထုတ်ဖို့မလိုဘူးဆိုတာမသင်ချဘူးလားသင်ရပါဗျာသိကြတယ်ဒါပေမဲ့ချွဲအဲ့ဒီသဘောနားမလဲလို့ဇာတဲ့ပြည်တွေကဗာလဲဥစ္စာနဲ့ယုံနာသင်္ခါရတွေဆင်ញင်မိရှုကိုရတယ်မမြင်ဘူးဓာတ်တွေဆင်ញင်မိရှုမကြဘူးဓာတ်တွေဆင်ញင်ရှုဒါပါတယ်ရှိတာကိုအဲ့ဒါကတော့သဘောဝမကြဘူးဟုတ်ပါ။အာမြင်ရရကြလို့ဆင်ញင်ထို့တူမြင်ရရမှကိလေသာကိင္ခာဖြစ်နိုင်ပြီးကြားရမှကိလေသာကိင္ခာဖြစ်နိုင်စသဖြင့်ဒါလည်း၆ခုပဲကောလုံး။အဲမြင်နေကြတဲ့နာနဲ့စသဖြင့်တွေ့ထိတိုင်းသိက္ခာကြံနေကိလေသာဖြစ်နိုင်တယ်ကိလေသာဖြစ်နိုင်တော့အဲ့ဒါမဖြစ်အောင်လုပ်ဖို့အရေးကြီးတယ်ဖြစ်နိုင်တယ်ဆိုတော့ဥပမာကိုယ်ထဲမှာမသိတဲ့နဲ့အစာရကိုမစားဘူးတဲ့ပုဂ္ဂိုလ်အဲ့ဒီအာရအကြောင်းပြုပြီးတော့ယောဂဖြစ်ပါမလားဖြစ်ပါမတော်တာစားအောင်စားတယ်မတော်တာစားပြီးလို့ရှိရင်တော့ယောဂဖြစ်နိုင်တယ်အဲ့ဒါမသိလို့စားပြီးလို့ရှိရင်ယောဂနဲ့ဖြစ်အောင်သေးလေးပါလေကာကွယ်လေးလက်စားရတာရှိတယ်။အကျိုးဉာဏ်မှဖြစ်ရနလန်ထလာတဲ့ပုဂ္ဂိုလ်နလန်ထလာတဲ့ပုဂ္ဂိုလ်အစာကောင်းမှစားကျင်တယ်။သေးစရာကြီးကဘယ်ဟာတော့မစားပါနဲ့ဆိုပေမဲ့အဲ့ဒီမစားပါနဲ့ဆိုတာမှစားကျင်တာကွာ။စားကျင်ပြီ။အဲစားကျင်နေတော့ဆရာကနေပြီးတော့ခွင့်ပြုရတယ်ရှိပါတယ်ခဲစားကျင်စားတာပေါ့စားပြီးဟောဒီသေးလေးစားအစာကြည်သေးလေးပါလေပြရတာကွာ။အဲ့တော့စားတဲ့အောင်နဲ့စားပြီးတော့ယောဂဖြစ်နေတဲ့ယောဂမဖြစ်အောင်ဆေးလေးပြရတာ။အဲ့ဒီလိုပဲဉာဏ်ကြားအတွေ့အသိရတဲ့အောင်နဲ့စားပြီးတော့ကိလေသာဖြစ်နေတယ်ကိလေသာနဲ့ဖြစ်အောင်အစွဲလမ်းနဲ့မွေအောင်တော့မြင်ကြားကြားချင်းရှုရအရေးကြီးတယ်။မြင်ပြီးပြောက်ကြားပြီးပြောက်နားပြီးပြောက်စားပြီးပြောက်တွေးကြည့်ပြီးပြောက်စိတ်ကိုစဉ်းစားကြံပြီးပြောက်ဓွား၆ပါးပေါ်တိုင်းပေါ်တိုင်းနဲ့ရှုပြီးတော့အနိစ္စဒုက္ခအနတ္တသိလို့ရအရေးကြီးရဲ့အဲ့ဒါနားလည်အောင်လို့ပြ။ဉာဏ်ရယာမကိလေသာကိင္ခာဖြစ်နိုင်နေမြင်နိုင်မှရှုကိလေသာကိင္မှုပဲတဲ့နီးမြင်နိုင်ရှုမှာပြီးတော့ခန္ဓာမတော်တာစားမိရင်ယောဂမဖြစ်အောင်စဉ်းစားကြတော့လေရှုမှာရမယ်ရှုမှာတော့မြင်ပြီးပြောက်ကြားပြီးပြောက်နားပြီးပြောက်စားသိပြီးပြောက်ချက်ချင်းချင်းချင်းကြောက်သွားတာကိုယ်ရင်တွေ့ရလို့ရှိရင်အိဋ္ဌာမမြဲဘူးဆိုတာသိတာကိုအိဋ္ဌာမမြဲတော့ဒုက္ခဆင်းရဲပဲအနတ္တအတ္တကောင်းမဟုတ်ဘူးသဘောတရားများလည်းရှိလည်းမရှိတော့ဘူးဆိုတော့နိစ္စမှုဘယ်လာတော့မလို့ကိလေသာမဖြစ်တော့ဘူးအဲ့ဒါကိလေသာတွေကိုပဲလားတဲ့အဲ့ဒီလိုပဲဘုရေးကြည့်တယ်မြင်နိုင်မှရှုကိလေသာကိမှုပဲတဲ့နီဆိုရမယ်မြင်နိုင်မှရှုမြင်နိုင်မှရှုကိလေသာကိလေသာကိမှုပဲတဲ့နီကိမှုပဲတဲ့နီမြင်နိုင်မှရှုမြင်နိုင်မှရှုကိလေသာကိလေသာကိမှုပဲတဲ့နီကိမှုပဲတဲ့နီမြင်နိုင်နေနေရှုမှာပါထို့သူကြားတိုင်းမှရှုနားတိုင်းမှရှုသာတိတိုင်းမှရှုတွေးတိတိုင်းမှရှုကြံတိတိုင်းမှရှုနားမှရှုပြီးတော့ကိလေသာပဲရမှာအခုမြတ်စွာဘုရားဟောကြားတော်မူတဲ့အတိုင်းဝိပဿနာကျွားရဲဆိုတာဒါ၄ပဲ။နှံကောင်းတယ်။မြတ်စွာဘုရားမိကုံးကလေးနဲ့ကိုနားလဲအောင်မေးတာ။မင်းများမသိရတဲ့အောင်နဲ့စတဲ့ကိလေသာဖြစ်ပါမလား။အဲသဏ္ဍာန်ရာဂတဏ္ဍာဖြစ်ပါမလားလို့ဆိုတာမဖြစ်ပါဘုရားလို့မာလုကျဗုဒ္ဓဖြေတယ်။မာလုကျဗုဒ္ဓဆိုရင်ဟာရွယ်တော့ကြီးပြီလေ။မနာကြီးနေ။ဘုရားတဲ့ကတော့80ကျော်90ကျော်ရာကျော်လည်းပြည်ရင်ဖြစ်မှာမဟုတ်ရွယ်ကြီးနေအဲ့ဒီကိုတော်ကြီးအဲ့ဒါတော့ဖြေအဲ့ဒါဖြေအဲ့ဒါဖြေတာတခြားမဟုတ်ဘူးမမြင်ရတဲ့အာယုနဲ့စပ်ပြီးကိလေသာမဖြစ်ဘူးကိလေသာမဖြစ်တာမမြင်ရတဲ့အာယုတွေကိုဆင်ញင်ပြီးတော့ဝိပဿနာရှုဖို့မလိုဘူးမြင်ရတဲ့အာယုနဲ့စပ်ပြီးကိလေသာဖြစ်နိုင်တယ်မြင်ရတဲ့အာယုကိုရှုပြီးတော့ကိလေသာပယ်ဖို့လိုတယ်အဲ့ဒါနားလည်ကိုရမြင်တိုင်းမှရှုကိလေသာကိမ့်မှုပဲတဲ့နီမြင်တိုင်းမှရှုရတယ်မရှုမှလို့ရှိရင်ကိမှုစာနုပြခေါ်တယ်အာရမဏနုပြတန်တာနာနုပြတယ်နှမျိုးရှိအာရမဏနုပြဆိုတာကတော့မြညာကြအတွေ့အကြုံအောင်နဲ့စပြီးတော့ဖြစ်နိုင်တဲ့ကိလေသာကိုအာရမဏနုပြအနုပြကိလေသာကိုမြင်နိုင်မြင်နိုင်မ
ညာနဲ့စပြီးဖြစ်နိုင်တဲ့ကိလေသာတွေရှိနေတာကြားတိုင်းနဲ့ရှိနေတာနားနဲ့စပြီးတဲ့ဒုတိယဒီကုသနာကြံနေတဲ့ပေါ်လာတဲ့အာရမဏစပြီးလောဘဒေါသမောဟဖြစ်နေတာတွေရှိတယ်အဲ့ဒါတွေအာရမဏုပြခေါ်တယ်ဒါနိယရအာရမဏစပြီးဖြစ်တာမနိယရအာရမဏဖြစ်ဘူးမကြားတဲ့အာရမဏစပြီးမဖြစ်ဘူးမနာမစပြီးရမတွေ့တဲ့အာရမဏစပြီးမဖြစ်ဘူးသူအရှင်းကြီးပဲသူရှင်းပါတယ်သူအဲ့ဒါနားလည်ပွဲအရေးကြီးတယ်အဲ့တော့မသိရတဲ့အာရမဏစတဲ့ကိလေသာမှဖြစ်တာကိလေသာမကိန်းဘူးသိရတဲ့အာရမဏစပြီးတော့ပြန်လည်စဉ်းစားပြီးလောဘဒေါသမောဟတွေဖြစ်နိုင်တယ်အဲ့ဒါနုတိယကိလေသာအာရဏနုတိယမြင်ရကြတွေ့ရသိရတဲ့အာရဏစပြီးတော့ဖြစ်နိုင်တဲ့ကိလေသာတွေအာရဏနုတိယအာယုံမှာကိန်းတဲ့ကိလေသာတွေအဲဒီအာယုံမှာကိန်းတဲ့ကိလေသာတွေဘယ်လိုပဲရမလဲဆိုရင်မြင်တိုင်းနေတိုင်းမြင်ပြီးရှုကြားပြီးရှုမှန်တိုင်းသိသွားလို့ရှိရင်ခုနပြောတဲ့ညစ်တတာမှုလည်းမဖြစ်လာဘူးမုန်းတဲ့လောဘဒေါသမောဟတွေလည်းမဖြစ်လာဘူးဘာကိလေသာမှမဖြစ်လာဘူးမှန်တိုင်းသိရင်မဖြစ်ဘူးမှန်တိုင်းမသိတော့ကိလေသာတွေကဖြစ်တယ်အဲ့ကြောင့်မြင်နိုင်မှရှုကိလေသာကိမှုပဲဒီနေ့နေ့နဲ့ရှုပြီးတော့အာရဏနုတိယအာယံနိုင်ခိုင်းတဲ့ကိလေသာတွေကိုပယ်ရမည်ရဲ့။တဏ္ဍာနာနုတိယကတော့ဒီလိုရှုနေတော့ဖြစ်သေးတယ်။တဏ္ဍာနာနုတိယဆိုတာတဏ္ဍာမှာဖြစ်နေတယ်။ဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ကရှုတိုင်းရှုတိုင်းရှုမိတဲ့အောင်နဲ့စားပြီးလောဘဒေါသမောဟမဖြစ်ဘူးဆိုရင်လည်းမရှုဘဲနေတဲ့ခါကျတော့ရှင်းနိုင်နေတာပဲ။သုတ္တနာမှာကိလေသာမှာမရှင်းနေပဲ။ရှင်းနိုင်တယ်။အဲအောင်မြင်ဆုံးသောတာပတိမြတ်ကိုရောက်သွားလို့ရှိရင်သောတာပတိမက်ကပယ်တဲ့ကိလေသာတွေတော့မရှိနိုင်ဘူးငြိမ့်။အနာဂါမိနဲ့ရောက်သွားလို့ရှိရင်တော့ကာမရာဂပြဘာရတွေဘယ်နည်းနဲ့မှဖြစ်နိုင်ဘူးငြိမ့်။အဲ့ဒါသာနာနာနုပြတွေငြိမ့်တာ။ဘုဒ္ဓဇင်သာနာသောတာပန်သာနာစသည်မှာဖြစ်နိုင်တဲ့ကိလေသာတွေငြိမ့်တာ။ရာဇမေရောက်သွားတဲ့ခါကျတော့လည်းအနာဂါမဖြစ်နိုင်တဲ့ကိလေသာတွေတော့ငြိမ့်တာအကုန်လုံးငြိမ့်တာပဲ။အဲသာနာနာနုပြကိုငြိမ့်။အဲ့ဒါကတော့အရိယမေကြောင့်မှငြိမ့်ပါလေ။ဒါပေမဲ့လို့အာရဏနုတိယကိုပယ်တဲ့ဝိပဿနာရှုမှပန္တနာနုတိယကိုပယ်တဲ့အရိယာမဲကိုရောက်နိုင်တာဝိပဿနာမရှုဘဲနဲ့အရိယာမဲမရောက်နိုင်ဘူးအခုဖြစ်မှာတချို့ကမြတ်စွာဘုရားအလိုတော်မူခွင့်သူ့ဟာသူစိတ်ကူးပြီးတော့နိဗ္ဗာန်စိတ်ကလေးပို့ထားတဲ့ကိစ္စပြီးတာပဲဆိုပြီးဟောတာရှိတယ်တရားတွေပါရှုနေဖို့မလိုဘူးအာထုတ်နေဖို့မလိုဘူးနိဗ္ဗာန်စိတ်ပို့ထားတာပြီးပြီကိစ္စပြီးတယ်ဒီလိုပြောတာသက်တာတော့သက်တာပါသက်သာသာကတော့အလုံးမလုံးခွင့်နေတဲ့သက်သာသာနဲ့တူပါတယ်အကျိုးကတကယ်ရှိတာမှမဟုတ်ပဲဒီလောကမှာစီးပွားရေးလုပ်နေဆိုတာလုပ်ရတယ်မလုပ်လို့မဖြစ်ဘူးအဲဒါမလုပ်ခွင့်နေရင်ချမ်းသာတော့ချမ်းသာတာပဲဒါပေမဲ့လို့အလုပ်လုပ်ရင်ရမယ်စီးပွားရေးတွေဘယ်ဖြစ်တော့မှာမရဘူးလုပ်လို့မှရအဲဒါလိုပဲဒီမသနာမရှိဘဲနဲ့ကိလေသာငြိမ်းမှုကဘယ်ဖြစ်မလို့အရိယာမခိုးလည်းမရောက်ဘူးမရောက်ရင်ဘာသာနာနုပြမငြိမ်းမငြိမ်းလို့ရှိရင်တော့ကိလေသာတွေအားကောင်းရင်အားကောင်းတော့ပဲလေးပါလေကြပြီဒုက္ခတွေရောက်ရမယ်လူဘဝတွေနတ်ဘဝတွေထက္ကရကဖြစ်ပြီးတော့ဝိညာဉ်သေးဆင်းဒုက္ခတွေနဲ့တွေ့ရမယ်အဲ့ဒါအရေးကြီးပါလေအဲ့ဒါတွေခင်အောင်မြင်နိုင်မှရှုကိလေသာကိမှုပဲတဲ့နည်းထို့သူကြားတိုင်းမှရှုနားတိုင်းမှရှုစားတိုင်းမှရှုတွေးတိုင်းမှရှုကြံတိုင်းမှရှုကိလေသာကိမှုပဲတဲ့နည်းဓဝ၆ပါးကဝိညာဉ်၆ပါးဖြစ်တိုင်းဖြစ်တိုင်းရှုမှတ်ပြီးတော့ပြရမယ်အဲ့ဒါနားညစွာဖျားတွေ့ကြုံကလေးမိတာမြင်မှုတဲ့အာယုံမြင်စရာမဟုတ်တဲ့အာယုံမြင်ရလိမ့်မယ်လို့စိတ်ကူးတဲ့မပေါ်သေးတဲ့အာယုံအဲဒီအောင်နဲ့စပြီးကိလေသာဖြစ်ပါမလားလို့မဲလိုက်တာနဲ့မဖြစ်ဘူးဆိုတာသိရောမြင်ရတဲ့အာယုံအဲရှေ့ကမြင်ပြီးတဲ့အာယုံခုမြင်စရာအာယုံမြင်ရလိမ့်မယ်လို့စိတ်ကူးတဲ့ပေါ်တဲ့အာယုံအဲဒီအောင်နဲ့စပြီးကိလေသာဖြစ်နိုင်တဲ့ဆိုတာချင်ချားပေါ်လာအဲတော့ကိလေသာဖြစ်နိုင်တဲ့အာယုံနဲ့စပြီးကိလေသာမဖြစ်အောင်ဒီမှာနာရှိဖို့လိုရဲဆိုတာညာရှိပုဂ္ဂိုလ်တွေသဘောပေါက်တာပေါ့ညာရှိပုဂ္ဂိုလ်မဟုတ်တာတွေတော့မသိဘူးပေါ့ဒီလိုဘုရားပြစာတွေအာကုတ်ပြီးတော့မဟုတ်တာတွေချက်လုံးတာတွေရှိတယ်ဉာဏ်တိုင်းမှာရှင်ကိလေသာကိမ့်မှုပဲတဲ့စီမေခွန်ဖြင့်ဖြင့်လုံငါဖြင့်ပေါ်လွင်ခြင်းပဲစီမြတ်စွာဘုရားမေခွန်နေနေအဲဒီဒီအဆင်းနေမမြင်ဘူးသေးဘူးမြင်စဲလည်းမဟုတ်ဘူးညာလိုက်မယ်လို့စိတ်ကူးတယ်လည်းမပေါ်သေးဘူးအဲဒီအာရုံနဲ့စသည်သဏ္ဍာရကဗိမာခေါ်တဲ့ကိလေသာဖြစ်ပါမလားလို့မေးတယ်မေးခွန်းအဲ့ဒီမေးခွန်းဖြင့်ဝိပဿနာလုပ်ငန်းစဉ်ကိုပေါ်စီတာတဲ့ကံဆွရမယ်မေးခွန်းဖြင့်ပင်မေးခွန်းဖြင့်လုပ်ငန်းစဉ်လုပ်ငန်းစဉ်ပေါ်လွင်စေခဲ့သည်ပေါ်လွင်စေခဲ့သည်မေးခွန်းဖြင့်ပင်မေးခွန်းဖြင့်ပင်လုပ်ငန်းစဉ်လုပ်ငန်းစဉ်ပေါ်လွင်စေခဲ့သည်ပေါ်လွင်စေခဲ့သည်အဲ့ငါသာပြအဲ့ဒီမေးခွန်းလေးမေးတာနဲ့ပေါ်ပဲသိကောင်းတာဗျာဘုန်းကြီးတို့မာရသည်အဲ့ဒီမေခွန်းသိတဲ့ဘောကြတာသိရှင်းတာသူကအင်းအနာကိုရှင်းပါလေအနာကိုကောင်းပါလေဘုန်းကြီးလည်းခဏခဏဟောနေ
အခုတော့စာအုပ်လေးတည်းထုတ်ကြတယ်မာလုကြဗုဒ္ဓသုတ်တရားတော့စာအုပ်လေးတည်းထုတ်ကြပြည်စုံပါလေနံကောင်းပါလေဒီသာအဲ့ဒါလည်းပဲအတော်အသင့်တော့ပဲရေးပါလေဟိုရေးပြတော့အများကြီးရှိပါလေဒါပေမဲ့တော်အသင့်တော့ဆောက်ဆိုတော်ပြီးဆောက်ရေးသိကြီးရင်လည်းစာအုပ်ဝယ်ရတာနဲ့ဈေးတွေသိကြီးနေမှာရေးတယ်တောင်းဝင်လေးနေအဲ့ဒါမြင်နိုင်ကြလိုက်နာနဲ့စသည်တဲ့တွေ့ထီတဲ့ဓဝါ၆ပါးကမထင်ရှားတဲ့အောင်နဲ့စသည်ကိလေသာမရှိဘူးထင်ရှားပေါ်လာတဲ့အောင်နဲ့စသည်ကိလေသာဖြစ်တယ်အဲ့ဒီတင်ကြပေါ်လာတဲ့အယုံမှာကိန်းတဲ့အာရမဏုပြကိလေသာကိန်းကျင်းအောင်လို့ရှုမှတ်ပြီးတော့ပယ်ရမယ်ဆိုတာမိဂွန်ဖြစ်မယ်လုံငန်းချင်းပေါ်လွင်စေခဲ့သည်ဆရာတော်ဆိုနားလည်ပါအဲ့တော့ပြောပြီးတော့မြတ်စွာဘုရားမာလုကျဗုဒ္ဓရဟန်းကိုတရားထုတ်ပေးရနီးပေးပါတဲ့ဣဒ္ဓသမာလုကျဗုဒ္ဓဒိဋ္ဌသုတမုဒ္ဒဝိညာတိသုတေမေသုဒိဋ္ဌိဒိဋ္ဌမတံဘွေသတိသုတိသုတမတံဘွေသတိမူရိမုဒ္ဒမတံဘွေသတိဝိညာတိဝိညာတမတံဘွေသတိသာအာရုံပြုအောင်လို့ပါဒုညုပ်ပြောရမယ်ဣထသဒိဋ္ဌသုတ္တမုဒ္ဒဝိညာတေသုတ္တမေဘုရားကပြောခဲ့တာမမြင်ရမကြားရမသိရတဲ့မတွေ့ရတဲ့အာယုန်နဲ့စပြီးကိလေသာမဖြစ်ဘူးဆိုတာပြောခဲ့ပြီအခုဒီမှာလည်းပဲဒီမှာဆိုတာကတော့မြင်ရကြားရဒိဋ္ဌသုတ္တမုဒ္ဒဝိညာတေသုတ္တမေသူမြင်ရတဲ့အာယုန်ကြားရတဲ့အာယုန်သူကအကျဉ်းဟောပါဆိုတော့နာယသတိယဒွဋ္ဌိယဆိုတဲ့သုံးခုကမုဒ္ဒဆိုတဲ့အမည်လေးတစ်ခုလည်းနဲ့ဟောတာမုဒ္ဒဆိုရောက်ရတယ်အဲနာနာမည်ရောက်ရတယ်အရာလာလည်းပဲသာတိပြီးရောက်ရတယ်ကိုကလည်းတွေးကြည့်ပြီးရောက်ရတယ်ဟိုမြင်တာတို့ကြားတာတို့ကတော့နေတော့နာနာတို့သာတိတာတို့တွေးကြည့်တာတို့ကိုနဲ့ကပ်ပြီးတော့ဖြစ်တာမဟုတ်ဘူးသူကအဝေးကြီးတယ်ပဲသာမြင်တာပေါ့နေတော့လာတော့ကျဲတော့ဆိုတာဒီအဝေးကြီးအဲ့ဒါတွေလည်းသူကမြင်တာအဝေးကြီးအဲအနတ်နိနာနာကတော့ကိုနှခေါင်းနဲ့ရောက်လာမှန်းနာအဝေးကလည်းမနာဘူးအရသာကလည်းဆရာတော်ရောက်မှမရောက်လို့ရှင်မသိဘူးအတွေ့အထိဆိုလည်းကိုနဲ့ရှိမှအဲကိုရဲ့ခြေဘင်းကဖြစ်စေနောက်ဘင်းကဖြစ်စေခေါင်းဘင်းကဖြစ်စေလက်ဘင်းကဖြစ်စေရောက်ဘင်းကဖြစ်စေသူတနည်းကတွေ့ချင်မှအဲ့ဒါသိတာအတွေ့အထိကအဲ့ဒါကြောင့်သာတော့မုဒ္ဒရောက်ရတဲ့အာယုန်နဲ့ဗမာလူကတော့တွေ့ရတဲ့အာယုန်ဆိုမှပို့ပြီးတော့ခေါ်ပါတယ်အဲမြင်ရကြားရရောက်ရတွေ့ရသိရတဲ့အာရုံသိရတဲ့အောင်စွာသိကူးပြီးတော့သိရတာအမျိုးမျိုးပါပဲအဲ့ဒီအာရုံတွေမှာလည်းအဲ့ဒီအာရုံတွေကဒိဋ္ဌိဒိဋ္ဌမတံဘုရားတိဒိဋ္ဌိမြင်ရတော့အစဉ်အာရုံ၌ဒိဋ္ဌမတံမြင်အောင်ရတဲ့ဘုရားတိဖြစ်ရတံအဲအခြင်းတရားနာပြီးတော့ဒီပဟိတတောနိဗ္ဗာန်တော့လေလို့အပ်တော့ဆက်ရှိပြီးဖြစ်ပြီနိဗ္ဗာန်ရရင်ပြီးရောကျိုးစားအထုံးမယ်တဲ့အဲဒီတင်းတင်းချင်းလေလို့အပ်တော့ဆက်ရှိပြီးဖြစ်ပြီတရားကျင့်မှမယ်လို့ဝန်ခံခဲ့တာပေါ့အဲဒီလိုဝန်ခံတဲ့အတိုင်းဆိုလို့ရှိရင်ဒိဋ္ဌိဒိဋ္ဌမတံဘောဓိတ္တိအဲဒီတိုင်းကျင့်လို့ရှိရင်ငင်းနေလိုက်ငင်းရယုံမြဖြစ်ပါလိမ့်မယ်တတိယပုဂ္ဂိုလ်ရဲ့လို့မြင်ပြီးသားအယုံနေဘာပဲညာပဲလို့ဆွဲလန်းတဲ့စိတ်တွေမကြည့်ပဲနဲ့ငင်းရယုံမြင်ပြီးပြောက်မြင်ပြီးပြောက်ပေါ့အဲလိုဖြစ်ပါလိမ့်မယ်သူတေသူဓမ္မရံဘုရားကြီးကြည်နေကြရုံမြဖြစ်နေနီးမူတေမူဓမ္မရံဘုရားကြီးရောက်နေကြရုံမြဖြစ်နေနီးဝိညာတေဝိညာဏမရံဘုရားကြီးသိပြီ၌သိရုံမြဖြစ်နေနီးအဲ့ဒါတရားအလုံးပေးတာဒီလိုလေးပဲအဲ့ဒါကိုဘုညာတိကဘာသာပြန်လာတယ်မာလုကြာဤသာယဟံမာလုကြာဤသာသင်မာမြညာကြရတွေ့ရသိရတော့ဒီအာယုန်တွေကလည်းမြင်ရတဲ့အာယုန်ကြားတဲ့အာယုန်တွေ့ရတယ်အောင်ပြရတယ်အောင်၄မျိုးရှိတာပေါ့ဒါနဲ့၆မျိုးပါပဲတွေ့ရဆိုတာ၃မျိုးပါတယ်အနနံပြီးတွေ့ရတာရှိတယ်ရတာစားပြီးတွေ့ရတာရှိတယ်ဘုကတွေ့ထီပြီးတော့မာလိယာဆိုရင်တော့တွေ့ရဆိုတဲ့နေရာမုဒ္ဒရောက်ရတယ်ခင်ဗျာရောက်ရဆိုတော့ဗမာသိမ့်နားမလဲဘူးမြင်ရကြားရတွေ့ရသိရတော့ဤအာယုန်တွေတဲ့ကလည်းမြင်ရသည်နဲ့မြင်ုံများဖြစ်စေရမည်မြင်ရတာမြင်ုံမြပဲဒီစေမြင်ပြီးတဲ့နောက်ဟာယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲသတ္တဝါပဲလှိုက်တာကောင်းတာမုန်းစရာကောင်းတာပါစသည်ဖြင့်အဲဒီတော့စိတ်ကူးရင်မရောက်သင့်နဲ့မြင်ုံမြတယ်ရပါစေ။ကြားဒီနိုင်ကြားယုံမြဖြစ်စရာနဲ့ကြားအောင်မြလည်းရပါစေ။တွေ့ရဒီနိုင်ဆိုအနနာယုံမြညာတိယုံမြရတာလည်းပဲရတာတိယုံမြကိုကအတွေ့အထိတဲ့ကောင်းကောင်းဆိုးဆိုးတိယုံမြအဲဒီပဲရပါစေ။တွေ့ရတယ်တွေ့ရုံများဖြစ်စေရမည်သိရတယ်စိတ်ကူးစဉ်းစားကြံနေတယ်ကြံနေတယ်စိတ်ကူးလေးသိပြီးပြီးတော့ရှုလိုက်တော့အဲ့ဒီရပါစေတဲ့စိတ်ကူးထဲမှာပေါ်လာတဲ့ဟာဟွာကဘသူပဲဘယ်ဟွာပဲဘယ်လိုဟာပဲဖြစ်စရာပဲမုန်းစရာပဲဆိုတဲ့စိတ်ကူးတွေမရောက်သင့်နဲ့ဒီလိုမျိုးရစီရမယ်အဲ့ဒါကိုပြောပါတယ်
အဲ့ဒါဥပဒနာရှိဖို့အချင်းချင်းကလေးမနှက်ကောင်းတယ်မနှက်ကောင်းပါလေဘုန်းကြီးတို့သင်ကြားတယ်တရားထုတ်နေတဲ့ပုဂ္ဂိုလ်တွေနဲ့တော့အံကြပဲအမှန်ကိုက်တယ်ဒီဥစ္စာမြင်နေနဲ့မြင်နေကြားနေနဲ့ကြားတယ်အနနာရင်နာတယ်ရတာစားပြီးရင်ဆရာဘရောက်တဲ့ခါမှာရတာတွေသိတာပေါ့ရတာစားတဲ့ခါမှာသူ့ကြမှာဆရာတွေတော့အများကြီးရှိတယ်ခမင်းဘွဲတော့ဟင်းတယ်မုန်းတယ်အဲ့ဒါတွေကြည့်ရင်ကြည့်တာလည်းမှတ်ရမှာပဲအဲ့ဒါကတော့မြင်လာနဲ့ဆိုင်တယ်အဲ့ဒါကစားရင်လည်းစိတ်ဖြစ်လာလို့ရှိရင်လည်းစားရင်လည်းစိတ်ကလည်းမှတ်ရအောင်ပါဒါကြံသိတာနဲ့တိုင်းအဲဒါလက်နဲ့လှမ်းပြီးတော့ယူရင်လည်းစိတ်ရှိတယ်အဲဒီစိတ်ကလေးကမှတ်ရလက်ကြွရင်ကြွတာဟိုကိုင်းရင်ကိုင်းတာဒါကတွေးထိတာနဲ့ဆိုင်တယ်ကြွတာလှုပ်ရှားတာလည်းလက်ထက်တစ်ထက်ကအတွေးထိရှိတာဟိုကိုင်းတော့ထိတော့လည်းအဲဒါကိုင်းတယ်ကိုင်းပြီးတော့ထိတာရှိတာတွေးထိတာနဲ့ဆိုင်တယ်အဲဒါယူလာပြီအဲယူလာတော့လည်းအဲဒီမှာတွေးထိရှိတာပဲပဇာတဲ့ထည့်လိုက်တဲ့ခါလေးတွေးကြည့်ရှိတာပဲ။ဒါလည်းထည့်ပြီးတော့ဝါးတာတွေလည်းပဲ။ဟိုခိသန်တော်ကိသမင်းကြီးဇာနာတိဆိုတဲ့အတိုင်းပဲ။အဲ့လိုမျိုးပါပဲ။ဝါးရင်ဝါးတယ်ဝါးတယ်။အဲဒါလို့မှတ်ရမှာ။နောက်အဲ့ဒီဝါးနေနဲ့ရှားပေါ်မှာရတာတွေကပေါ်လာတာကိုချိုးရတာ။စိတ်နာ။ကောင်းလား။စားရရင်ဒါလေးပေါ်လာ။အဲ့ဒါလေးလည်းပဲရတာလေးပြီးတော့သိရဲ။ဒါလေးကိုမြန်မာရတာပြီးတယ်ဆိုအဲ့ဒါလေး။အဲ့ဒါလေးလည်းမှတ်ရမယ်။အဲအနတ်နိုင်ရင်နိုင်ရုံမျှအရာသာသတိနဲ့သတိယုံမြအတွေ့အထိတဲ့တွေ့အထိတွေကတော့ပြည့်လို့ပါအများကြီးအများကြီးပါပဲသတိပ္ပဓာမှာကိသန္တဝါကိသမိတိသာနာနိသရိညေဟောတာတာတွေအတွေ့အထိမှတ်ဖို့ရဟောတာတာတွေအဲပုံမူရတဲ့ဖြစ်တဲ့ဖြစ်တဲ့လိုက်မှသာအတွေ့အထိတွေပဲပြီးတော့ဝေဒနာတွေမှတ်တယ်ဆိုတာလည်းကာယိကဒုက္ခကိုယ်ထဲမှာဖြစ်တဲ့အခံခဲ့တဲ့ဝေဒနာတွေမှတ်တာလည်းတွေ့အထိပြီးတော့ဖြစ်တာအတွေ့အထိနဲ့ဆိုင်တယ်အတွေ့အထိကောင်းတယ်တွေ့အထိပြီးတော့ကောင်းတယ်လို့ခံစားရတာကောင်းတာဖြစ်တဲ့ဒုက္ခဝေဒနာအဲ့ဒါလည်းတွေ့အထိနဲ့ဆိုင်တာသိကုသနာကြံနေတာကတော့အဲ့ဒါတော့သိကုသနာကြံနေပြီးတော့သိချမ်းလာတာသိသိရတာဒါကတော့သိကုကြံတည်တာနဲ့ဆိုင်တယ်။ဒါကြောင့်တွေ့ရသည်နဲ့တွေ့ရုံများဖြစ်စေရမည်။သိရသည်နဲ့သိရုံများဖြစ်စေကြံတည်နဲ့ကြံတည်နဲ့သိကုတွေဖြစ်တတ်တဲ့အဲဒီသိကုကိုသိရုံများရပါသေး။နောက်ဆက်မသွားသေးနဲ့။အဲ့ဒါပဲ။ဘုန်းကြီးတို့ညွှန်ကြားတဲ့တတိပဌာန်းဒီမရနာရှင်ကြီးနဲ့အကိုက်ပဲ။မြတ်စွာဘုရားရဲ့တရားတွေဟိုဟောပုံသေဒနာစကားတွေကကွဲနေတယ်မယ်လို့ရည်ရွယ်ချက်ကတော့သူပါတူပါလေထတူပဲ။ဒါဒီမာလိကဗုဒ္ဓသုံးနဲ့တတိပဌာန်သုံးနဲ့ဒါကတော့သိချင်အံ့ကြပဲ။ဓမ္မစကြာသုံးဟောထားတာလည်းမေကေရှိပါတရားတွေပွားရမယ်ဆိုတာအတူတူပဲ။နောက်ပြီးတော့ဒီကဏိငယ်တွေကဒီကဏိငယ်တွေကဒီလက္ခဏာအဲမဟာဝဂါဆိုကြည့်။မဟာဝဂါထဲမှာပထမဆုံးမဟာဗရဏသုံးဆိုကြည့်တယ်။ဘုရားလုံးနေ။ဘုရားထုတ်ပြီးတော့ဘုရားဖြစ်ပုံဟောတာ။အဲ့ဒီထဲမှာလည်းရအောင်ရှိပုံနေပြတာပဲဥပါဒနာကဏ္ဍ၅ပါးလေးဖြစ်ဖြစ်ရှိတယ်ဆိုတာတူတူပဲအဲမဂ္ဂင်၈ပါးတရားပွားရမယ်ဆိုတာဥပါဒနာကဏ္ဍ၅ပါးလေးဖြစ်ဖြစ်ကိုရှုပြီးတော့ပွားရတာအဲ့ဒါတခြားမဟုတ်ဘူးဒီတော့မှလာတယ်လေမြင်နေကြတယ်ပေါ်တဲ့ယုံနာနေကိုရှုပြီးတော့ဖြစ်ရတာပဋိပ္ပံပြတာလေအတိုင်းကိုယ်မူရလေးဝေဒနာလေးစိတ်တွေသဘောတရားတွေဖြစ်တတ်တယ်ရှုပြီးတော့သိရတာအတူတူပဲအကုန်လုံးသဘောချင်းအတူတူပဲအဲ့ဒါနားလည်ဖို့ရေးကြည့်တယ်ဘုန်းကြီးတို့ကအဲကြာကြာနာနာနားလေအောင်လို့ဟောလေခဏခဏဟောလေညစာကိုလေးတွေထုတ်ထားပါလေအဲဒါတရားပြားကောင်းတဲ့ပုဂ္ဂိုလ်တွေအဲ့ဒါတွေယုံကြည်ပြီးအားထုတ်အကျိုးများပါလေမယုံကြည်တဲ့ပုဂ္ဂိုလ်တွေတော့အားထုတ်လို့သူတို့အကျိုးမများဘူးချို့မယုံကြည်တဲ့ပုဂ္ဂိုလ်တွေကအကျိုးများပဲမကဘူးသူတို့အပြစ်တင်ခဲ့ရပြီးတော့ကြိုးသေးတယ်ဒါသူတို့အပြစ်တွေဖြစ်တာပဲလို့ဘုရားတရားတွေတော့ခဲ့ရတယ်ဘုရားကဒီလိုအားထုတ်ရမယ်ဆိုတဲ့ဥစ္စာဒါအပြစ်တင်ပြောရင်ဘုရားအပြစ်တင်ရောက်တာပေါ့လို့သွားရင်သွားတယ်လို့သိဘုရားဟောတာအဲသွားတာသွားတယ်လို့မရှိပါဘူးလို့ဒီဆုံးယောက်ကပြောရင်အဲ့ဒီပုဂ္ဂိုလ်ကဘုရားကိုပြည့်တင်ရရောက်တယ်ဘုရားကိုမယုံကြည်ရရောက်တယ်ညံ့ပြဘူးအခုဘုန်းကြီးတို့ညံ့ကြတဲ့အချိန်အားထုတ်နေတဲ့ပုဂ္ဂိုလ်တွေတော့အားထုတ်ရင်အားထုတ်ရင်လည်းကိုယ်တိုင်တွေ့ပြီးမြန်မာတန်ရှင်းပါလေခိုင်သာလေးဆိုရအောင်လို့ဒါတော့တစ်ခေါက်ပဲဆိုရအောင်မာလုကြာဣတယဟံမာလုကြာဣတယဟံနဲ့မှာနဲ့မှာမြင်ရကြရမြင်ရကြရသိရသိရတော့မြင်ရသိရတော့ဒီအယုန်တွေကလည်းမြင်ရသိရမြင်ရဒီ၌မြင်ရဒီ၌မြင်ရမြဖြစ်စေရမည်မြင်ရမြဖြစ်စေရမည်အဲမြင်ရဒီ၌မြင်ရမြဖြစ်စေရမည်ဆိုတော့မရှိဘဲနဲ့တော့ဖြစ်ဘူးရှုမှာဟုတ်မယ်သူကမြင်ပြီးတာတော့ရှုနေတောင်မှသမာဓိညာအာမကောင်းနေပြီးသွားပြီဟောဟာဒါဘယ်သူပဲပဲပါပဲလိုက်တာကောင်းတာယုံသွေးသာယွန်စရာကောင်းတာကြောက်စရာကောင်းတာစသည်ဖြင့်အဲဒါတွေတောက်ပြီးသွားတယ်ဟဲ့လားသမာဓိအာမကောင်းနေလို့သမာဓိအာကောင်းတော့
မြင်တာနဲ့ပုံမှန်ဆန်တာနဲ့မရောက်ပါဘူးမြင်ပြီးတာနဲ့ပြောက်တာမြင်ပြီးတာနဲ့ပြောက်တာအကုန်လုံးဒီတိုင်းလက္ခဏာချင်းပြောက်လို့ဆိုတော့မမြင်တာတွေပြီးတာပဲအနာရှင်းပါလေမြင်ရသည်၌မြင်ရသည်၌မြင်ုံများဖြစ်စေရမည်မြင်ုံများဖြစ်စေရမည်ရရသည်၌ရရသည်၌ရရုံများဖြစ်စေရမည်ရရုံများဖြစ်စေရမည်တွေ့ရသည်၌တွေ့ရသည်၌တွေ့ုံများဖြစ်စေရမည်တွေ့ုံများဖြစ်စေရမည်သိရသည်၌သိရသည်၌တွေ့ုံများဖြစ်စေရမည်တွေ့ုံများဖြစ်စေရမည်အဲ့ဒါမြင်လာကြတာလေရှင်းကပါဠိဘောဟာရနဲ့သုံးနေတဲ့ခေတ္တကတော့ပါဠိအသုံးနဲ့လည်းရှိလို့ရှိတာပါလေပါဠိအသုံးနဲ့ရှိတဲ့ခုခေတ်မှာဆိုတော့ခုဘာသာစကားနဲ့ပြောနေကြဆိုရင်ရတယ်ရှိမှသိနေရပါလေဗမာစုဗမာစကားနဲ့အင်္ဂလိပ်ဆိုရင်အင်္ဂလိပ်စကားနဲ့အဲတာနိုင်ငံကပုဂ္ဂိုလ်တွေတိုင်းတိုင်းပေါ့ယူရီးယားဆိုရင်ယူရီးယားစကားသူစကားနဲ့ဘုံမှာဖြစ်တယ်သူစကားမဟုတ်ဘဲနဲ့ဟိုစာပေကျမ်းငါးကြီးပြက်မှပြီတော့ရမယ်ဆိုတောင်းတော်လေးတာမလွယ်ဘူးလို့လားဒီကျောကတော့စာပေကျမ်းငါးကြီးကဘောဟာရတွေအတိုင်းကျိုးလို့ဆိုပြီးတော့ညွှန်ကြားတာဖြစ်တဲ့အဲ့ဒါတွေကကြည့်ရမှန်းမှာကျက်မှတ်နေရင်တော့လေသူကအပြစ်တော်တင်ကြတာဖြစ်ဘူးလေဒါပေမဲ့တောင်းလေးပါမလွယ်ပါဘူးကွာကိုဟာလာနဲ့ကိုသုံးနဲ့ကိုတော့သွားရင်သွားတယ်ဆိုတာဘာမှကြည့်စရာမလိုကလေးတွေလည်းနားလဲဝေရင်ကိုရဆန်းရင်ဆန်းတယ်လှုပ်ရင်လှုပ်တယ်အဲပြီးရင်ပြီးရဲ့အကုန်လုံးကရှင်းရှင်းလင်းလင်းပြီးလာတယ်ဒါရင်းကတော့အနည်းရလို့ရင်မဟုတ်ပါဘူးတကယ်ဖြစ်ပေါ်လာတဲ့ယုံနာနေရဲ့သဘောမှန်လေးပြီးပါလို့လေအဲ့လားလေးတွေသိအောင်လုပ်ပါတော့မြင်နေနဲ့မြင်ုံမြဒီစေကြားနေနဲ့ကြားတယ်မှတ်ပြီးတော့ကြားရမှကြားုံမြဒီစေတွေ့ဒီနိုင်လဲတွေ့ဒီဆိုတာနာနေနိုင်ကြားတာစားသည့်ဒီနိုင်အတွေ့အထီကိုတွေ့ထီဒီနိုင်အဲ့လားနာနာယုံမြနာယုံမြလေးတွေကြားတာသိယုံမြတွေ့ထီယုံမြနဲ့ရပ်စေသိရဒီနိုင်သိယုံမြဖြစ်စေရမည်အဲ့လိုရှိတော့ဘယ်လိုအကျိုးတွေရလာဆိုတော့ဟောဒီအကျိုးတွေနောက်ကပြရတာလေရသောဘာမလို့ကြဗုဒ္ဓဒိဋ္ဌိဓမ္မတံဘောဓိတိသူတိသူဓမ္မတံဘောဓိတိမူတိမူဓမ္မတံဘောဓိတိဝိညာတေဝိညာဓမ္မတံဘောဓိတိအဲမြင်ရသည်နဲ့ကြားရသည်နဲ့နားရသည်နဲ့သတိရသည်နဲ့ဉာဏ်သိရသည်နဲ့မြင်ဉာဏ်ကြားဉာဏ်သတိဒီလိုရှိရင်အဲနတိနအဲ့ဒီမြင်ကြားသတိအာယုန်နဲ့သင်တဲ့ဟာဆက်ဆက်ရမရှိပါဘူးမရှိတဲ့ပုဂ္ဂိုလ်ကဆက်ဆက်နေတာမြင်ရတာကြားရတာပြန်စဉ်းစားပြီးတော့အနည်းလားကိုယ်စိတ်တိုင်းပြီးနေတယ်လို့ဖြစ်နေတာအခုသာမရှိတော့ဘူးအဲတရောတွန်နတ်ဒီနဇောထူခါနဲ့ဆိုတော့မြင်ရကြားရမြတ်သတိဒီတော့ခါနဲ့ကျွန်းစင်းဒီဒေနာထောမြင်ရကြားသတိအာယုန်နဲ့တကွာမတည်တော့ပါဘူးတဲ့အဲ့ဒါနဲ့တွဲပြီးတော့ຢာကသောတာမောဟတွေဖြစ်ပြီးပြီးနေတော့ပါဘူးຢာတော့ခေါနတ်ဒီနအချင်းခါနဲ့အဲ့ဒီအာယုန်နဲ့အတူတူကသက်သက်ပြီးတော့မနေဘူးတရောတွန်နတ်တာအဲ့ဒီခါမှာသင်ဟာသောအာယုန်တွေမှာတီးနေတော့ဘူးသောအာယုန်တွေလွတ်သွားပြီအဲ့ဒါအထာခါကတော့ရှင်ကနတ်ဒိနာလည်းရကသောတာသတိနဲ့မကန့်ညိဘုံပြရတယ်နတ်တာအဲ့ဒီမှာမကြည့်ဘူးဆိုတော့ရကသောတာသတိနဲ့အာယုန်ပြုပြီးမတီးဘုံကိုပြရတယ်အဲ့နတ်တာအရာကအဲ့ဒီအာယုန်တွေနဲ့မတီးဘူးဆိုတော့ဒီအာယုန်တွေဆန်းလာပြီးနိဗ္ဗာန်အောင်ရောက်သွားတယ်အတိဘယ်လည်းပဲယူမယ်စင်ပို့ပြီးတော့ချောပါတယ်သူကရအောင်နည်းရာသောတာမောဟသတိချင်းတွဲနေဘူးဆိုလို့ချင်းအဲ့ဒီလိုရှုနေရင်လည်းဖြစ်တဲ့ယုံနာအာယုန်ရဲ့ကင်းတဲ့နိဗ္ဗာန်အာယုန်ကိုအလိုလိုရောက်သွားတာတကယ်အထုတဲ့ပုဂ္ဂိုလ်တွေနောက်ဆုံးကြဒီလိုရောက်သွားတာအဲ့ဒီရောက်ပုံကိုလည်းနောက်ပါဆက်ပြီးတော့အာရာသောတုနတ်တင်နနေဝိဒနာဟုရာနာဥပိယနာဧတေဝတ္တဒုက္ခသာຢາດໍຈင်ຄານແລະຕົນຕິນທີ່ດັດຖາໂທອມຍາຈາລະອາຍຸສາດີໃນມະຕີລະຕັດດໍຖູຄານໃນຕົນຕິນທີ່ເນວະອີຣະຍີມຍາລະອຊິນສາດີໃນແລະມະຕີດໍບາບູເນວີລະນະຫູລະຕະຊາລະບາລະອາຍຸມາລະຕ້ອງມະຕີດໍບາບູນະອຸປຍະມັນຕະຍະນະອຸປຍະອັນຕະຍະນະນະປາລົງໂຫຈິສຸດປີດໍດີກະຍິນເຊຈາແລະສາດີອາຍຸນິຍໍທີ່ດິນອາຍຸນິຍໍအဲ့ဒါလေဆွန့်လွတ်ပြီးတော့ဒီနေ့နေရာမှာလည်းဒီတာမရှိတော့ပါဘူးပဲဧတေဝန္တဒုက္ခတာဧတေဝဤတော့မြင်ရတဲ့အာရုံစသည်မမြင်ရတဲ့အာရုံစသည်အဲ့ဒါလေဘယ်အာရုံမှမတည်ဘူးဆိုလို့ရှိရင်ဧတေဝဤဒီပင်နှင်းဒုက္ခတာဆင်းရဲပေါင်းအန္တောအဆုံးမဲ့အဲ့ဒါဆင်းရဲဆုံးတဲ့နိဗ္ဗာန်ဆိုတာပဲမိမသနာရှုနေတဲ့ပုဂ္ဂိုလ်ဟာအပြည့်ပြည့်ကသိနေရင်ငါတို့ပြေခဏညာရောက်တဲ့ဆိုပါတော့ရောက်မှဟိုမှာဆက်ရတာမဖြစ်ဘူးမလာနိုင်တဲ့အချိန်တိုင်းတရတာ
ပရမသုဘာသာတော်ကယုံနဲ့နားတော့မသိသေးဘူး။ယုံနဲ့နားတော့မကွယ်သေးဘူး။သမာဓိအားကောင်းလာတော့သူကယုံနဲ့နားပန်းချတဲ့နာမယောဂပရိသေညာဖြစ်တယ်။အဲဒီကနောက်အကြောင်းကျိုးသိတဲ့ညာဖြစ်တယ်။အဲဒီကနောက်ကျတော့အဖြစ်ပြည့်ပြည့်အခါကျမ်းကျမ်းသိတာတော့နေစမမြဲဘူးဒုက္ခဆင်းရဲပဲအနာတအတ္တမဟုတ်ဘူး။ဒုစီကမရှိလို့ပဲမမြဲတာလေဟိုရှိတုန်းကလည်းမမြဲတာလေနောက်လည်းမမြဲတာလေပဲ။အဲရှိကလည်းဆင်းရဲတယ်။အခုလည်းဆင်းရဲနောက်လည်းဆင်းရဲတယ်ပဲ။စသည်ဖြင့်သုံးသပ်ဆင်းရဲတဲ့သမတနာညာဖြစ်တယ်။အဲဒီကမသုံးသပ်ဆင်ញင်ပဲနဲ့ရှုမှားပြီးတော့အသိတွေကများလာအခြေပြေတွေသိဉာဏ်လာဒဂရီပုဂ္ဂိုလ်တွေမှာစိတ်ကူးတော်မရှိပါဘူးအမှန်များလာဆရာယောင်လေးနဲ့လက်ပြီးကြောက်သွားတာတောင်မှအမှန်ကျင်းနေတာတူတယ်အဲ့လောက်ကမကောက်အမှန်များလာဆရာမဆိုပေါ်ပြီးကြောက်ပေါ်ပြီးကြောက်အဲ့ဒါထိတာအဲ့ဒါဥရိယဗျာညာခေါ်တဲ့အခြေပြေတွေကိုသိချာပြီးတာသာဗိကျမ်းကအနေနဲ့ပြောလို့ယုံရတာမဟုတ်ဘူးဆရာသမားတွေပြောလို့ယုံရတာမဟုတ်ဘူးကိုယ်တိုင်တွေ့ပြီးတော့ကိုသိရတာဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်တကယ်ဒီကဖြစ်ဆိုနေတာနဲ့စိတ်ကူးရံပေါ်တဲ့ဟိုအမှုံမှုံနေပါလေဖြစ်ပြန်တာလေတွေ့ရဆိုဒါကတော့စိတ်ကူးရည်သူစားဒီလိုမဟုတ်ဘူးကိုယ်တည်းတကယ်ဖြစ်ဖြစ်တာတည်းရမှာမြင်တာလေးဖြစ်ဖြစ်ကြားတာလေးဖြစ်ဖြစ်နားလေးဖြစ်ဖြစ်ဒီလိုဥစ္စာတွေဟိုအမှုံမှုံလေးတွေပြတ်တာကဒါစိတ်ကူးရံမှာပြင်းညက်ပြီးခေါ်တဲ့ဒါယုံနာပရမတ်တရားမဟုတ်ဘူးအဲဒါကဖြစ်တဲ့တရားတွေပြီးတော့ဥရိယဗျာညာမနာကောင်းပါလေအရောင်လဲပိဋိပတ်တာတွေတွေ့သိကောင်းတာဥရိယဗျာညာအဲဒီကဦးရဲညာကနေနေတဲ့ဒီသင်္ကအပြည့်ကြီးရဲ့တိရာရှိတယ်။ဘယ်ရဘေးထင်တာရှိတယ်။ကြောက်ဖွယ်ကြောက်ဖွယ်လို့ထင်တာရှိတယ်။အာရိနဝအပြည့်မြင်တာရှိတယ်။နိဗ္ဗာန်ကကြီးမွေတယ်။ဒီမတ်တရားကြီးမွေတာ။ဘာလို့လဲဆိုရင်ကိုယ့်ဘဝလေးနဲ့ကိုယ်ခမင်းတရားမှုကကျင်းလာမှာမဟုတ်ဘူး။တကယ်ရှိတဲ့တကယ်ပြီးမှအဲဒီကြမှာခါတဲ့ကြီးမွေဒါလည်းအလိုမရှိတော့။အဲဒါလွံ့မြောက်ရှင်တဲ့စိတ်မုန်သီတိမြတ်ညာဖြစ်တယ်။အဲဒီတော့လွံ့မြောက်ရှင်လာပြီဆိုတော့လွံ့မြောက်အောင်လို့ကျူးစားအထုတ်ရတယ်။အစားလည်းအထုတ်နေတာပါပဲ။အဒီတင်ခါညာခေါ်တယ်အဲ့တော့အရုံရင်ကတမာရင်းညာတို့တဲ့အားကောင်းလာတဲ့ကသင်္ခါရုပ္ပကသင်္ခါရတွေလေးလေးရှုနေနာကောင်းတယ်သင်္ခါရုပ္ပကညာရောဟာအနာကောင်းလာအသိတွေလည်းသိနေမှုဝင်နေအနာကောင်းအဲ့တော့ပြီးလိုက်ကြောလဲပြီးလိုက်ကြောလဲပြီးနေရင်ပြီးနေရင်နဲ့ဖြစ်ပြတဲ့ယုံနာနဲ့ကင်းတဲ့နိဗ္ဗာန်အယုံဆိုယုံနာသင်္ခါရတွေငြိမ့်တဲ့သဘောတည်းကိုအသိရဲ့ရောက်သွားတာပဲအဲ့ဒါအေတိဝံတော့ဒုက္ခလည်းအေတိပါဤတော့မြင်မှုသတိ၌မတည်ခြင်းသည်ပင်ဒုက္ခသာဆင်းရဲပေါင်း၏အတော့အဆုံးပိုင်းချာနိဗ္ဗာန်မေအဲ့ဒီအဆုံးရောက်တာအဲ့ဒါပါပဲခန္ဓာလေးဆိုပြီးတော့ရှင်းနောက်ကမဟာလောကဗုဒ္ဓလျှောက်တာလေးတွေပြန်ရှင်းပြအောင်သောသောဖြစ်ရင်သောသောဖြစ်ရင်သောသောဖြစ်တာရှိရနော်ညုံမြတီချောင်းမြအဲ့ဒီအရာညုံကြရင်တွေ့ရင်သိရမြတီပြီးတော့ဖြစ်လို့ရှိရင်သောသောဖြစ်ရင်သောသောဖြစ်ရင်သင်ဟာသင်ဟာမြင့်အာယုန်တို့နဲ့တကွာမြင့်အာယုန်တို့နဲ့တကွာမသလတံမသလတံဟောညီမများကြောက်မြလေးဒီတော့ဘယ်ဆွဲကြနေလဲအဲ့ဒါထင်ရှားပါလေခုကလာဟာငေါ်တော်ကားနဲ့ဖြည်းဖြည်းမိထားနဲ့ဖြည်းဖြည်းတွားနေတဲ့ခါကလာငေါ်တော်ကားလမ်းပြီးမိထားလမ်းပြီးအနိကကလေးတွေမှာမြင်သွားတာလေးတွေရှိဘူးလားရှိပါဗျာမိထားတော့ငေါ်တော်ကားတို့ကမြန်တော့ဖိနာမြင်တာလေးတွေကမြင်တာမြင်တာပဲဘာမြင်လဲဆိုတော့မဆွဲလားမဆွဲဘူးပါလားမှန်ပါဒီတဲ့ဇာတ်လည်းမပေါ်ဘူးပါလားယွန်ဇာတ်လည်းရှိတာပဲယွန်ဇာတ်လည်းယွန်ဇာတ်လည်းစိတ်ကမဆွဲဘူးဘာလို့လဲဆိုသူကရုပ်တည်းမြင်ရုပ်တည်းပြောက်သွားတာဟုတ်ပါလားဟုတ်ပါရှုလို့မဟုတ်ဘူးဒါကတော့အမြင်ကကိုယ်ကမထင်ရှားတော့ဟုတ်လားပါလားမြင်တာမြင်တာအဲ့ဒီလိုပါပဲဝိပဿနာရှုလို့ရှိရင်မြင်ပြီးရှုကြပြီးရှုလို့ရင်မြင်မှကြားမှဒီနေတော့အဲ့ဒါပြောတာသူကပြိနေတာဒီနဲ့မဆက်ဘူးတဲ့သောသောဖြစ်လင်သောသောဖြစ်လင်သင်ဟာသင်ဟာမြင့်အာယုန်တို့နဲ့တကွာမြင့်အာယုန်တို့နဲ့တကွာအသလတံအသလတံမြင့်အာယုန်တို့၌မြင့်အာယုန်တို့၌မတိရတံမတိရတံသောသောမတိလင်သောသောမတိလင်အဲအဲ့ဒီအာယုန်ညီမစိတ်ကမတိတော့ဘူးဆိုတော့နိဗ္ဗာန်ရောက်သွားတာပါပဲရှိတဲ့တဲ့ယုံနာနေပေါ်မတိတော့သာဓမ္မတော့ဓမ္မပိဓမ္မရှိတဲ့တဲ့ဘောလေးသိနေတာပဲသင်္ခါရုပ္ပကဉာဏ်ကြလို့ဒီနေ့ကြောက်သွားတာဒီကြောက်သွားတာဒီကြောက်သွားတာဒီအဲ့ဒါတိတိတိနေရင်းနဲ့တခါလဲအဲ့ဒီကနေပြီးတော့အဲ့ဒီအာယုန်ဒီမှာမတီးတော့ဘူးတဲ့သင်ဟာဤနိုင်လဲမရှိဘူးတဲ့ဟောဒီမှာလဲမရှိတော့ဘူးဒီမှာလဲမရှိတော့ဆိုတာတွင်းအာယတနာအာယုန်ကိုပြောတာဟောမှာလဲမရှိတော့ဘူးဆိုတာကတင်းအာယတနာအာယုန်ကိုပြောတာလေအချမှာလဲမရှိတော့ဘူးဆိုတာကတော့အဲ့ဒါကတော့တခြားတော့အလွတ်ပြည့်တဲ့အာယုန်ဒီမှာလဲမရှိတော့ဘူးဘယ်မှာမှတီးနေတော့ဘူးအဲ့ဒါကိုပြောတယ်ဆရာမ
ဟောသောမတိလင်ဟောသောမတိလင်သင်ဟာသင်ဟာဒီနိုင်လည်းမရှိဒီနိုင်လည်းမရှိဟိုနိုင်လည်းမရှိဟိုနိုင်လည်းမရှိခြားနိုင်လည်းမရှိအခြားနိုင်လည်းမရှိဒီတော့သင်မရှိခြင်းဒီနိုင်လည်းဒီတော့သင်မရှိခြင်းဒီနိုင်လည်းမြတ်ကြီးအဆုံးမေကြီးမြတ်ကြီးအဆုံးမေကြီးအမြင်နဲ့ကြားတဲ့မြင်ရတဲ့အောင်နဲ့ကြားတဲ့အောင်နဲ့စပ်ပြီးတော့ငါမြင်တယ်ငါကြားတယ်ငါသိတယ်ဆိုတာငါတွေကရှိနေအောင်အခုမြင်နဲ့ကြားတဲ့ရှိတော့ရှင်ကျွင်းနဲ့ဖြစ်တဲ့ရုံနဲ့လုံးဝငြိမ့်တဲ့နေရာဆိုတော့အဲငါမြင်တယ်ငါကြားတယ်ငါသိတယ်ငါဘယ်ဟာတွေကိုသိနေတယ်ဆိုတော့အဲ့တော့သူကလုံးဝမရှိတော့ဘူးဆိုတော့အဲ့ဒါနိဗ္ဗာန်ရောက်သွားတာတဲ့ဖြစ်တဲ့ငြိမ့်တဲ့သဘောရောက်သွားအဲ့ဒါကိုမြတ်စွာဘုရားကမာလိကာဗုဒ္ဓယဟာအတူချုပ်ဝိပဿနာကမ္မထာပြည့်အဲ့တော့ပြီးတော့မာလိကာဗုဒ္ဓယဟာကသူသဘောကျသူသဘောကျပြီးသူသဘောကျတာတော့မြတ်စွာဘုရားကိုလျှောက်ထားပါတယ်နိုင်ရလို့ရှိသွားတယ်တဏှာကြီးပြေတော့မယ်နော်တဏှာကြီးရသေးတယ်တဏှာကြီးဘယ်လောက်တည်းပြီးကောင်းမှန်းပြီးသွားတယ်တိတ်တယ်မလွယ်ဘူးအများကြီးရှိတယ်မာလိကာဗုဒ္ဓယဟာကမြင်မှုနဲ့စပ်ပြီးတော့မရှိရင်ကိလေသာဖြစ်ပုံနဂါထအဲရှိရင်တော့ကိလေသာကင်းပြီးနိဗ္ဗာန်ရောက်ပုံနဂါထအားလုံးလေးဂါထမြင်မှုနဲ့စပ်ပြီးတော့လေးဂါထကြားမှုနဲ့နာမှုနဲ့သတိမှုနဲ့ဒိဋ္ဌိမှုနဲ့ဒိဋ္ဌိစနာကြံခြင်းမှုနဲ့အကုန်လုံးလေးဂါထစီကို၄၆ပြီဆိုတော့ဘယ်လောက်ရှိ24ပါဗျာအဲခါရပေါင်း24ပြီ24ခုဆိုရင်လည်းဟိုပထမဂါထာ2ခုကပထမဂါထာကတော့4ဘိုက်ပါပဲနောက်ဂါထာက6ဘိုက်ရှိတယ်အဲဒီလိုပဲရှုမှတ်ပြီးကိလေသာငြိမ်းဖို့ပြတဲ့ဂါထာလည်းဒီလိုပဲပထမဂါထာက4ဘိုက်နောက်ဂါထာက6ဘိုက်ဒါတော့ဒီစရာအဲဒီအပူ2ဘိုက်နဲ့ဘိုက်ကိုတွက်ပြီးတော့ယူလို့ရှိရင်အပူ2ဘိုက်တွေကမရှုမှတ်ပဲနဲ့ကိလေသာဖြစ်ရမှာလေ6ခု6ခု2ဘိုက်ရတာသူက6ခု2ဘိုက်စီဆိုတော့အဲ့ဒါသုံးကတာရှိပါတယ်။ဒီနေ့ဒါကင်းရကနေပြီးတော့လဲ6ခု2ဘိုက်ဆိုတော့အဲ့ဒီကလည်းပဲသုံးကတာရှိတယ်6ကတာ။အဲ့ဒါဒေချာတိတိကျကျဆိုလို့ရှိရင်ခုန24နဲ့ဒီက6ကတာထည့်လိုက်ရင်ဒါက30တောင်ရှိပါတယ်။ဒါပေမဲ့လို့ဘုန်းကြီးတို့ကလည်းဒီမှာအချင်းချုပ်လုပ်ထားပါတယ်။အဲ့ဒါအရှုကအာယုံပြအောင်လို့ပါဠိတွေနည်းနည်းဆိုယူအောင်မှာနည်းနည်းယူလို့တော့ရှိဘူး။ရူပံဒိဋ္ဌဝါတတိမௌထာပိယနိမိတ်္တမနတိကရောတောသာရတာစေတောဝေရေတိတင်စဣဇောတဒိဋ္ဌတိမာလိညာပုဒ်ကသက်သာမာလိညာပုဒ်တိုင်းညာကမြတ်စွာဘုရားလျှောက်တာတတိယဝါဒီလိုသဘောကျတယ်အဲ့ဒါမြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားကလည်းသူ့ဟာကိုလက်ခံသဘောတူပါတယ်သဘောတူနေပါဘူးဘုရားကလည်းထပ်ပြီးတော့ဟောပါတယ်ဘာလို့လဲတော့ဆိုရင်ဘုရားကမဟောခဲ့တာလို့ရှိရင်ဒါကမာလိညာပုဒ်ကစိတ်ကူးနဲ့ဟောထားတာပဲဘုရားဟောမဟုတ်ဘူးဆိုပြီးသူများအပြစ်တင်ပါဘူးမြတ်စွာဘုရားအဲ့ဒါကိုဘုရားကိုယ်တော်လည်းဟောတယ်ဆိုတာအတိမတ်ပြရအောင်ဘုရားကိုယ်တော်ကလည်းဒီတိုင်းကြံပြီးတော့ဟောပါတယ်အဲ့ဒါကဘုရားဟောပဲလို့အတိမတ်ပြရအောင်ရူပံဒိဋ္ဌဝါတတိမௌထာပိယံနိမိတ်္တမနတိကရောတောပိယံနိမိတ်္တံခြေဘွယ်အာယုံဝမနတိကရောတောနှလုံးသွင်းနေတာပုဂ္ဂိုလ်ဟာရူပံဆင်းကိုဒိဋ္ဌဝါမြင်ကြီးပဲတတိအမှတ်ရမှုတတိဒီမௌထာမိတ်သွားတယ်ရောဒီတတိပုဂ္ဂိုလ်ရေကပိယံနိမိတ်္တံခြေဘွယ်အာယုံခြေဘွယ်အဆင်းကိုမနေ့ကတော့နှလုံးသွင်းရလို့ရှိနေတာသူတဏ္ဍပုဂ္ဂိုလ်တွေလူတိုင်းလူတိုင်းသင်္ချာစဉ်းစားကြည့်လို့ရှိရင်အကောင်းကြီးကြိုက်လားမို့လားမှန်ပါဗျာအဲ့ဒါပြောတာဖြစ်ပေါ်လေလူရှိတယ်ဆိုတာမြင်ရတာလည်းကောင်းကောင်းနေမြင်နေကြားရတာလည်းကောင်းကောင်းနေကြားခြင်းနဲ့နားရတာသတိရတာတွေ့ရှိရတာအကောင်းကြီးတွေ့ခြင်းတာမကောင်းတာလည်းတွေ့ခြင်းတဲ့ပုဂ္ဂိုလ်ဘယ်ရှိမှာတော့ရှိပါမလားမရှိပါဘူးဗျာအဲ့ဒါကောင်းကြီးနဲ့ဖြစ်သက်သာရပြီးတော့တွေ့ခြင်းနေတာဖြစ်ပေါ်အာယုံကနှလုံးသွင်းနေတာပုဂ္ဂိုလ်မှာအရှင်းကိုမြင်လို့ရှိရင်ရူပံဒိဋ္ဌဝါအခြင်းကိုမြင်ပြီးပြီတတိအမှတ်ရမှုတတိမௌထာမေ့သွားပြီတဲ့အမှတ်ရမှုတတိမရှိဘူးတဲ့မှတ်မရဘူးတဲ့မြင်မြင်တာလေးကိုမှတ်မရဘူးအမှတ်ရတယ်ဆိုတာကိုလုပ်တဲ့အလုပ်ကိုငါဘာလုပ်တယ်အဲဘာစဉ်းစားတယ်ဘာကြံတယ်စသည်ဖြင့်ကိုပြုလုပ်တာလေးကိုပြန်မှတ်ရတာရိုးရိုးလည်းပဲတတိခေါ်တာပါပဲအဲအခုတရားနှလုံးသွင်းရှိရမှလည်းပဲမြင်မြင်တာလေးကိုမြင်တယ်ကြားရင်ကြားတာလေးကိုကြားတယ်စသည်ဖြင့်တကယ်ကျင်လာရင်မှားရတာကတိပဲအဲ့ဒီတတိလည်းမရှိဘူးမௌထမေ့သွားမေ့သွားဆိုတာနဲ့ဟောအိပ်ပျော်နေတဲ့အမေမျိုးမဟုတ်ဘူးဟောယောဂဝေဒနာနှိမ့်သက်လို့ဘာမှမသိတဲ့မေ့တာမျိုးတော့မဟုတ်ဘူးအဲတနည်းအားလိမ့်ကြလို့မေ့တာမျိုး
အဲ့ဒီလိုတော့မဟုတ်ပါဘူးပြီးတော့ပြီးပါပဲမြင်ပြီးသူကဘာတွေပြီးအောင်ဆိုဟာဘသူပဲဖယ်ပါမယ်အဲမျိုးသားပဲမျိုးသမီးပဲအဲကောင်းနေလှတယ်ယွံကြကောင်းနေမုန်းကြကောင်းနေစသည်ဖြင့်အဲ့ဒီတော့ရိုးရိုးသိရတယ်ကအဲ့ဒါတွေမေ့တာခေါ်တာဘုရားသနာမရှိတဲ့ပုဂ္ဂိုလ်ကြီးအဲ့ဒါပြောတာမေ့ဆိုချမ်းမုန်းဘုရားသနာမရှိဘဲနဲ့မြင်တာလေးကိုမှတ်ရပြီးတော့သိနေတာဟာမေ့တာပဲအဲ့ဒါတတိဖြစ်တာမဟုတ်ဘူးတဲ့လားတတိမေ့သွားတာအဲမြင်လာလေးကိုမြင်တယ်ဆိုတာအမှတ်ရမှသတိဖြစ်တာ။တဏှာချင်းစဉ်ရူပန်တိတ်တော်အဆင့်ကိုမြင်ပြီးပြည်ရနေမိန်တာဖြစ်ဖွယ်အာယုံကိုမနဒီကရောတာနှလုံးသွင်းတဲ့ပုဂ္ဂိုလ်ကဖြစ်ဖွယ်အဲမြင်လာလေးကိုမြင်ပြီးပြည်ရင်ဖြစ်ဖွယ်နှလုံးသွင်းလို့ရှိရင်ထို့တူမုံဝဆပြည်ရင်နှလုံးသွင်းလို့ရှိရင်အဲ့ဒါသတိမေ့သွားတာဖြစ်တယ်။အဲဒီလိုသတိမမေ့အောင်အထုတ်ဖွယ်လို့လဲဆိုတာကိုပြောတာပါပဲ။ရူပန်တိတ်တော်သတိမုဒ္ဒပြည်ရနေမိန်တာမနဒီကရောတာသာရတာစေတော်ဝေရေတိသောထုတ်ပုဂ္ဂိုလ်သည်အရာရာစိတ္တမေတ္တာစိတ်ကြည်ရည်ဖြင့်ဝိရိယခံစားရတယ်။အဲဒီတော့နှစ်သက်ဖွယ်ချစ်ဖွယ်လို့စိတ်ကဆွဲလာနေချင်းနှစ်သက်သာရာဤခံစားရတယ်။မုန်းစရာလို့ထင်နေမုန်းစရာနေရာချင်းဒေါသဖြစ်ပြီးခံစားရတာ။မာနနဲ့ထင်ကြည့်ပြီးတော့ခံစားရတယ်လည်းရှိတာပေါ့အမျိုးမျိုးရှိတာပေါ့ဒါပဲမြဲလို့ညာကနဲ့တမ်းမြတ်သာကိုပဲခေါင်းတားပြီးရည်မှာပြထားပါရဲ့။အရာရာစိတ္တဝိရိယတင်ဆက်ဧသောတာတိတိတင်ဆက်တော်မြင်ရတော့ဆင်းကိုလည်းဧသောတာအဲဣဇောသာစိတ်ထဲ၌သိမ့်လျက်သိတဲ့တည်ကြည်ရတော့လေပစ္စည်းတစ်စုံတစ်ခုရတော့ချင်းအိထက်ထက်ပြီးသိမ့်ထားတယ်လို့ပဲသိတဲ့ဆွဲပြီးတော့သိမ့်ထားတာတဲ့ဆွဲထားတယ်နောက်ပြန်စဉ်းစားနေစဉ်းစားနေပေါ်နေတာပေါ့အဲ့ဒါကိုပြောပါတယ်အဲ့ဒါကသံမုတ်ကလေးနှစ်ဖို့စီထားတယ်အစင်းမြင်လည်းချစ်ဖွဲ့ချင်းထိုးတွင်မိတယ်ဒီအစင်းမြင်ချစ်ဖွဲ့ချင်းလားချစ်ဖွဲ့ချင်းသာချစ်ဖွဲ့တာမဟုတ်မုံမွေချင်းလည်းအတူတူပဲကုန်ယူပြီးတော့မန်ဖြစ်စရာမာနဖြစ်စရာသင်ကြီးစရာသိကုဝင်လာတဲ့အတူတူပဲဘာဖြစ်ဖြစ်ပဲခိလိတာဖြစ်လို့ရှိရင်အဲ့ဒါမေ့တာခေါ်တယ်အစင်းမြင်ရင်ဖြစ်ပေါ်ခြင်းထိုးရင်းမဲ့လေသည်ခាយတာဆွဲခံစားမြဲစိတ်ထဲသိမ့်မြဲသည်အဲ့ဒီအာယုံကိုခាយတာဆွဲပြီးတော့ခံစားပါနဲ့စိတ်ထဲမှာလည်းသိမ့်ထားတယ်လို့ပဲစိတ်ထဲမှာကြီးနေတယ်အဲ့ဒါလည်းထင်ရှားလာတယ်ရှိကမြင်မှုတွေ့မှုသားလေးပြန်ပြန်စဉ်းစားပြီးတော့ပေါ်နေတာလေသာယာစရာဖြင့်သာယာစရာမုန်းစရာဖြင့်မုန်းစရာပြန်ပေါ်အထူးအားဖြင့်တော့အများပြောလို့ပြုလို့သိနေရတာပွဲကြည့်ပြီးတော့အဲ့ဒါပေါ်လာတယ်ရှိပါလေရုပ်ရှင်တွေကြည့်ပြီးပေါ်လာတယ်ရှိပါလေကဲသာလေးစရာအရှင်းမြင်လင်ဖြစ်ဖွယ်ခြင်းဖြစ်ဖွယ်ခြင်းဟောတွင်မဲ့လေသည်အရှင်းမြင်လင်ဖြစ်ဖွယ်ခြင်းဖြစ်ဖွယ်ခြင်းဟောတွင်မဲ့လေသည်အာရတဆွဲအာရတဆွဲခန္ဓာနဲ့ခန္ဓာနဲ့စိတ်ထဲသိမ့်လျက်သည်စိတ်ထဲသိမ့်လျက်သည်အာရတဆွဲအာရတဆွဲခန္ဓာနဲ့ခန္ဓာနဲ့စိတ်ထဲသိမ့်လျက်သည်စိတ်ထဲသိမ့်လျက်သည်အဲမြင်လာနေနေချင်းမကျွမ်းမလို့ရှိရင်မေ့တာအဲ့ဒါလေးနားလည်ဖို့ရည်ရှိပါတယ်မြင်ပြီးမရှိရင်မေ့တာမမေ့အောင်ရှိဖို့ရရည်ရှိပါတယ်အဲမေ့လို့ရှိရင်အဲ့ဒါကိုသာယာညက်တယ်ပြီးတော့ခံစားပါလေမုန်းပြီးတော့ခံစားရတယ်ရှိတာပေါ့သိတဲ့မှလည်းသိမ့်ထားတယ်လို့ပဲပြန်စဉ်းစားနေစဉ်းစားနေရှင်းရပေါ်နေတာတချို့အကြာကြီးရှင်းစရာအောင်လည်းပဲပြောင်းမလို့ယာကြီးတချို့တချို့တစ်သက်ပါလုံးတော့တီးနေတာပဲမုန်းစရာတွေလည်းဒီတိုင်းပဲမုန်းစရာစိတ်ဆိုးစရာတွေလည်းဆွဲပြီးတော့တီးနေတယ်လို့ပဲမာနနဲ့မာယူစရာတွေထင်ကြီးစရာတွေအာယုန်နဲ့စပြီးတော့လည်းမာမာနတွေဖြစ်ပြီးတော့ကြည့်တော့ပါပဲကိလေသာတွေဒီလိုဖြစ်နေတာလေအဲ့ဒါမရှိမမှန်ရင်ကိလေသာမကင်းဘူးကိလေသာတွေဖြစ်တယ်ဆိုတာဖော်ပြပါတယ်တသဝရဏိဝရဏနေကရူပသံဘဝတသထုပ္ပဝါရူပသံဘဝမြင်ရတော့အချင်းမှဖြစ်ပေါ်ကုန်သောဝေဒနာခံစားမှုတို့သည်ဝရဏိတို့ပွားကြလေကုန်တော့ဤအဲ့ဒီပုဂ္ဂိုလ်မှာမြင်ရတဲ့အခြင်းနဲ့စပြီးတော့ကြားတဲ့အသံနားတဲ့အနစတရားတွေအရလားတွေ့ထရတဲ့တွေ့ထရနဲ့စပြီးတော့ခန္ဓာမှုဝေဒနာတွေဖြစ်တယ်တဲ့ကောင်းရင်ကောင်းလိုက်ပေါ့ခေါင်းသားလေးတွေမြင်ကြလို့ရှိရင်လည်းနှစ်သက်သာရပြီးအဲဒါခန္ဓာမှုအကောင်းကြီးဖြစ်တာပေါ့မကောင်းတာလေးတွေမြင်ရတဲ့အခါကျစိတ်ဆိုးပြီးတော့ခန္ဓာခက်ပြီးတော့တော့မဟုတ်ကောင်းတာလေးတွေမြင်ရတယ်အဲဒီကောင်းတာလေးတွေကကိုယ့်လိုတိုင်းမရဘူးဆိုရင်ဒါလည်းစိတ်မချမ်းသာတွေဖြစ်တာပဲဘုရားဒီကြည့်စီတော့လိုချင်ပါရဲ့ဒါပေမဲ့လည်းမရနိုင်ဘူးဒုတိယဥကမရအောင်လို့ဒီပစ္စည်းဆုံးရှုံးသွားတယ်ဆိုရင်လည်းအဲ့ဒါနဲ့စသည်စစ်စင်းရည်ဖြစ်တာ
ငါလူတယောက်ကိုကိုကချစ်နေတယ်ဆိုပေမဲ့သူကကိုယ်မချစ်ဘူးဆိုရင်အဲ့ဒါလည်းပဲသိဆိုခြင်းအကြောင်းနေအဲ့ဒီလိုပါလေရှိပါလေအာခန္ဓာမှုဝေဒနာကြီးအကောင်းဆုံးကြီးကိုဖြစ်တာမရှိနိုင်လို့ချင်းအစဉ်ဆိုင်ရာဝေဒနာများစွာပွားတော်သည်ဆိုရမယ်အစဉ်ဆိုင်ရာဝေဒနာများစွာပွားတော်သည်အစဉ်ဆိုင်ရာဝေဒနာများစွာပွားတော်သည်အဲ့ဒါသူကမင်းနေပြန်လို့ကိုယ်ကိုယ်တိုင်သာတွေ့တာလေသူအထင်ရှားကြီးအဲသတ္တဝရဏီဝေဒနာနေကရူပသံဘဝဘိသသဝိသသသိတ္တမသူပါဟိနေတိဝေဒနာရမဟုတဲ့ဘိဇာသလိုခြင်းမှုလောဘတိ၎င်းဝေဒသာမြင့်တယ်လို့မှုဒေါသတိ၎င်းဝရန္တိတို့ဝါကြလေကုန်တော့ဤအဲဘိဇာလိုခြင်းမှုဤလည်းပဲဟောပါတယ်တဲ့ကိုမကျိတဲ့အာယုနဲ့စပ်ပြီးတော့ဖြစ်စေကိုကျိတဲ့အာယုမရလို့ဖြစ်စေကိုကျိတဲ့အာယုမရအောင်လို့သူပါကနေပြီးနှောက်ချက်ပြုလို့ဖြစ်စေအဲ့ဒါနဲ့စပ်ပြီးစိတ်ဆိုးတဲ့ဒေါသတွေလည်းပွားတယ်ပြေလို့ခုလူတွေဒီလိုအားလေးဖြစ်လာကိုယ်လိုတိုင်းဖြစ်တဲ့ခံလောဘတွေပွားနေကိုယ်လိုတိုင်းပြည့်စုံအောင်လေကြံပြီးတော့လောဘတွေပွားနေလူချင်းစိတ်စိတ်တွေဖြစ်လူချင်းစိတ်ကူးတွေဖြစ်ကိုယ်လိုတိုင်းမရှင်းမှအကြောင်းယူပြီးတော့ဒေါသတွေပွားနေစိတ်ဆိုးနေပြည့်လို့ပဲအများကြီးတယ်မိစ္ဆာသာဝိသသာစိတ်ဓာမတုပါဟိညတိအတ္တတော်ပုဂ္ဂိုလ်စိတ်တံစိတ်ကိုဟိညတိလောဘဒေါသတို့ကနှိစေအာဤနိစိတ်တံစိတ်သည်ဟိညတိဆင်းရဲပင်မနေတော့ဤလောဘဒေါသအကြောင်းပြုပြီးတော့စိတ်တွေပင်ပန်းနေတာလောဘကလိုချင်တော့ရတဲ့အာယုန်ကြီးခံစားရတယ်လောဘမှီပြုပြီးတော့ဆင်းရဲနေတာပဲလောဘဖြစ်ပဲနဲ့တိုင်းနေတာတက်တာပဲလိုချင်တဲ့စိတ်ဘာမှဖြစ်ဘူးဆိုရင်အဲ့ဒီခါတက်တာလားလိုချင်တဲ့စိတ်တွေဖြစ်လာပြီဆိုရင်ဒီကစားပြီးတော့ဆင်းရဲတာမရရင်တော့ပူဆင်းရဲတာပေါ့လေဒေါသတွေကလည်းဒီတိုင်းပဲဒေါသတွေကလည်းကိုယ်လိုတိုင်းမဖြစ်လို့ရှိရင်ဒေါသတွေကဖြစ်တော့ဒေါသအကြောင်းပြုစိတ်ဆိုးတာကကိုယ်စိတ်ပင်ပန်းလာတာအနတ်ထင်ရှားပါလေလူတယောက်ကကိုမကြိုက်တဲ့စကားလေးလာပြောတာနဲ့ကိုတော့ဆင်းရဲတာဒုက္ခသိရောက်တာတော့အရေးကြီးတဲ့ပုဂ္ဂိုလ်ကကိုယ့်ကိုနိုင်တဲ့ပုဂ္ဂိုလ်ကလာပြောရင်သာပြီးတော့စိတ်ဆိုးတာသေးတယ်ခံရတာခက်တာသေးတယ်ဟောအရေးကြီးတဲ့ပုဂ္ဂိုလ်ကပြောတာသိပြီမဆိုင်ပါဟာသူပြောလဲကဘာမှမင်းသားမရှိဘူးဆိုတော့လည်းတော်သေးသစ္စာရပြီကိုယ့်ကိုအပြစ်ပေးနိုင်တဲ့ပုဂ္ဂိုလ်ကနေပြီးတော့အပြစ်ပြောလာပြီဆိုရင်စိတ်ဆင်းရဲတယ်အများကြီးစိတ်ဆင်းရဲအဲ့ဒါလောဘစီကဒေါသဘွားပြာများစိတ်ပန်းသည်လောဘကလည်းပဲစီကတယ်ဒေါသတွေလည်းပွားတယ်အဲပြာပါကစိတ်ဆင်းရဲတွေကလည်းပဲစိတ်ပင်ပန်းမှုတွေလည်းဖြစ်တော့တာပဲကဲဆိုရမယ်လောဘစီကဒေါသစီကဒေါသဘွားဒေါသဘွားပြာများစိတ်ပန်းသည်ပြာများစိတ်ပန်းသည်လောဘစီကဒေါသစီကဒေါသဘွားသိပ္ပံဉာဏ်ရသိပ္ပံအဲအဲ့ဒီမရှိတဲ့အယုံနဲ့စပြီးတော့ဝေဒနာတွေမျိုးမျိုးပွားလာတယ်အဲလောဘတွေလည်းဖြစ်ပြီးတော့ပွားတယ်ဒေါသတွေလည်းပွားတယ်ပြီးတော့ဇာဘာရဇာဘာရဆိုတဲ့စိတ်ပင်ပန်းမှုတွေလည်းဖြစ်တယ်အဲ့ဒါတွေလည်းထင်ရှားပါ့။ကိုယ်လိုတိုင်းပြည့်ဖို့ရတယ်ကြံစီလောဘတွေပွားကိုယ်လိုတိုင်းပြည့်လို့လောဘတွေတွေ့တဲ့ပြီးတော့ပွားကိုယ်လိုတိုင်းမပြည့်လို့ဒေါသတွေပွားစိတ်ပင်ပန်းစိတ်ဆင်းရဲပြည့်လို့လောဘတွေဖြစ်ပြီးတော့စိတ်ဆင်းရဲတာရှိတာအဲလောဘစီကဒေါသပွားပြာများစိတ်ပန်းနေမိစ္ဆာသဝိသာသာစိတ်ဓမ္မသူပါဟိယတိဧဝံအာသိနာတောဒုက္ခံအာရဏိဗ္ဗာနဟုစတိဧဝံဣသကေတိသနိယံဒုက္ခံကိလေသာဆင်းရဲဝဆင်းရဲဝအာသိနာတောမရှိမှပဲစီးဝင်နေသောပုဂ္ဂိုလ်အားအာသိနာတောမရှိမှပဲစီးဝင်နေသောပုဂ္ဂိုလ်အားဝါပုဂ္ဂိုလ်ဤသန္တာ၌နိဗ္ဗာန်နိဗ္ဗာန်ကိုအာရဝေးသေးသည်ဟူ၍ဥစ္စေဆိုအပ်၏အဲမရှိမှပဲနေတဲ့ပုဂ္ဂိုလ်မှာအခုပြောတဲ့အတိုင်းလောဘဒေါသတွေပွားနေတာအဲဒါအာသိနာတောလောဘဒေါသတွေကိလေသာတွေစီးပွားနေတာလက်ခံနေတာခေါ်တယ်မြင်နေမြင်နေမရှိရင်မြင်နေမြင်နေကိလေသာတွေဖြစ်ကြားတိုင်းနားတိုင်းစသည်တိုင်းတွေ့ထိတိုင်းသိကုသကြားတိုင်းလောဘတွေဖြစ်နေတာကိုမရှိမှတော့ရုံနာနေအနာမဲ့ဖြစ်ပြန်တာလည်းမသိမှမသိပဲအနိစ္စဒုက္ခအနတ္တမသိဘူးအဲမြဲတယ်ချမ်းသာတယ်ကောင်းတယ်လို့ထင်နေတယ်အဲ့ဒါဝိဇ္ဇာခေါ်တယ်မသိဆိုတာလုံးလုံးမသိတာမဟုတ်ဘူးအလွဲကြီးလျှောက်သိတယ်အဲ့ဒီဝိဇ္ဇာမိပြီးတော့လူကျင်နေတဲ့လောဘဖြစ်တယ်စိတ်ဆိုးတဲ့ဒေါသတွေဖြစ်နေတယ်အဲလောဘဒေါသတွေဖြစ်လောဘဒေါသတွေမိပြီးတော့ကိုယ်လိုရှိတဲ့တိုင်းပြည့်အောင်လို့အာထုသာကိုမဆောင်သေးတဲ့ပုဂ္ဂိုလ်တွေဆိုရင်က
ခိုးတာနာခိုးလူတာနာလူအဲသူများတဲ့ကိုသတ္တနာသာအဲမကြောက်မသိပြောသိမပြောသိမပြောလိုက်တဲ့စကားတွေပြောမကြောက်မသိတာတွေလုံးအဲ့ဒါတွေဟာလောဘဒေါသမိတိမိရောရှင်းနေတာအဲ့ဒါအကုသကံတွေပွားတော့အဲသူတော်ကောင်းမှီဝဲရတော့သူတော်ကောင်းသိရှိတဲ့ပုဂ္ဂိုလ်ကလည်းကုသိုလ်တွေလည်းပွားပါရဲ့အဲလူချင်းနှစ်သက်တာအကြောင်းပြုပြီးတော့နောင်ဘဝတွေကြီးပွားအောင်ဆန်းလာအောင်ဆိုပြီးတော့ကုသိုလ်ကောင်းမှုတွေပြုအဲ့ဒါကုသိုလ်ကောင်းမှုတွေလည်းပွားပါရဲ့အကုသိုလ်ကံကုသိုလ်ကံဘယ်ကလာတော့ဆိုအဲဒီကိလေသာကြောင့်ဖြစ်တာပရိစ္ဆေသမုပ္ပါဒ်ပြောရင်ဖြစ်ရင်တဏှာဥပါဒါအဲဒီကိလေသာကြောင့်ဖြစ်တာတဏှာကနှစ်သက်တဏှာဖြစ်တာကလည်းဝိညာဉ်အချင်းခံရတယ်မသိလို့ဉာဏ်နဲ့ကြားတဲ့တကယ်ဖြစ်ပြနေလို့မမြင်ရတယ်မသိလို့ရှင်းရမသိလို့ပုဂ္ဂတတာမှုတဲ့သဘောမှန်မှမသိလို့အဲ့ဒါမသိတဲ့ဝိညာဉ်ကြောင့်နှစ်သက်တာတဲ့တဏှာဖြစ်တယ်နှစ်သက်တာလို့ဆွဲလာမှီအဲ့ဒါလေဆွဲလာဆွဲလာလို့ကိုလိုရှိတဲ့ပြီးအောင်လို့မကောင်းမှုလည်းလုပ်တာပဲကောင်းမှုလည်းလုပ်တာပဲမကောင်းတာကောင်းတာတွေအကုန်လုံးလျှောက်လို့အကုသကံကုသကံနေဖြစ်တာအဲ့ဒါကာမဘဝတွေအဲ့ဒါတွေကိုစီးမှုနေပြီနေတယ်မြင်နေကြတဲ့မရှိတဲ့ပုဂ္ဂိုလ်ကအဝိဇ္ဇာတဏှာဥပါဒံကိလေသာတွေလည်းစီးမှုနေပြီနေတယ်ပြုလို့အာထုံမှုကံတွေကိုလည်းစီးမှုနေပြီနေတယ်ဧဝံအသိနာတော့ဒုက္ခအဲ့ဒါဒုက္ခဆင်းရဲတွေစီးမှုနေတာဗာဆင်းရဲတွေတော့ကိလေသာဆင်းရဲကိလေသာဆင်းရဲအဘိသင်္ခါရဆိုတဲ့ကံဆင်းရဲဝိဘက်ဆိုတဲ့အကျိုးဆင်းရဲအဲသုံးမျိုးရှိတယ်ဒီဆင်းရဲကိလေသာကိုကာမဝိပါဒကိုသုံးမျိုးကိလေသာဝဆိုတာလောဘဒေါသမောဟကိလေသာတွေကာမဝဆိုတာအကုသိုလ်ကုသိုလ်ကနေအဲဒါအဘိသင်္ခါရကိလေသာကိုကာမဝဝိပါဒဝဆိုတာအဲ့ဒီကံကြီးအကျိုးရင်ဘဝတည်တည်ဖြစ်ကောင်းတာနည်းရမကောင်းတာနည်းရကောင်းတာကြမကောင်းတာကြအစတည်တည်ပေါ့လေအဲ့ဒီအကျိုးရင်အဲ့ဒီကနေပြီးတော့သာကိလေသာဝကာမဝဝိပါဒဝအဲ့ဒါကြီးမရှိမှတဲ့ပုဂ္ဂိုလ်အဲ့ဒါတွေကိုလက်ခံစီးမှုနေနေတာအဲဒါအသိနာတော့ဒုက္ခအခုပြောခဲ့တဲ့အတိုင်းခုပြောခဲ့တာကဘာဆရာတော်ဆိုတော့ရူပံဒိဋ္ဌဝတတိမုဋ္ဌာအသိမြင်ပြီးတော့မှတ်မရတော့ကိလေသာတွေဖြစ်တယ်အဲဒီကဆရာတော်အဲအတန်ကြာပြီးမှတ်မရတော့အနန္တံပြီးရတာစသည်ဒီကဝတ္ထုတိပြီးသိကုသစကြာစီပြီးမှတ်မရတော့ကိလေသာတွေဖြစ်နေတာတဲ့မင်းလျော်ဒီအဲမင်းလျော်ဒီသမာဓိကနေကိလေသာတွေဖြစ်နေအဲ့လိုဖြစ်နေတာဟာကိလေသာဆင်းရဲတွေလည်းစီးမှုဒီနည်းလည်းကိလေသာကြောင့်ဖြစ်မဲ့အကုသိုလ်ကကုသိုလ်ကလည်းစီးမှုလက်ခံနေဒီနည်းလည်းအဲ့ဒီကံကအကျိုးပေးမဲ့မကောင်းယူကောင်းယူဝိပါကဝတ်တွေလည်းစီးမှုနေဒီနည်းလည်းဧဝံသရတ္တနည်းဖြင့်ဒုက္ခကိလေသာဆင်းရဲကံဆင်းရဲဝိပါကဆင်းရဲကိုအာသိနာတော်မရှိမမှဖဲစီးမှုနေတော့ပုဂ္ဂိုလ်အာနိဗ္ဗာန်ကိလေသာရှင်သောနိဗ္ဗာန်ကိုအာရဝေးရသည်ဟူ၏ဥစ္စရိခေါ်ဆိုအပ်၏နိဗ္ဗာန်ဝေးနေလားဘာကြောင့်လဲဆိုနော်ကိလေသာတွေကံနေရှိနေတဲ့ကာလပါလုံးဘဝတည်တည်ဖြစ်ဖြစ်ရင်ဥက္ကနာတရားဆင်းရဲတွေပဲဘဝတိုင်းဘဝတိုင်းဒုက္ခတွေရှိရမှာပယ်လေးပါးကြရဆင်းရဲကတော့ကြီးဆုံးပါလေလူဘဝနာဘဝဖြစ်တဲ့ဥက္ကနာတရားကိုဆင်းရဲဖြစ်ဆင်းရဲတွေနဲ့တွေ့ရဒီဆင်းရဲတွေကဖြစ်တိုင်းဖြစ်တိုင်းသာတွေ့ရမှာလေအဲ့ဒါတွေဖယ်ကားရတာတော့ဆိုရင်ဉာဏ်တိုင်းကြားတိုင်းမရှိရကရလာတာလေတဲ့ဖြူးမှုတည်နေတယ်ဤနည်းဖြင့်ပဲမပြောင်းလဲဆင်းရဲစားတွင်နေဟောရှိကမှတ်မရပဲမရှိမှပဲနေနေနီးအာတို့ရှိကလည်းပဲမရှိပါဘူးခုမှရှိနေရကပြန်မှန်းတာပါပဲအဲဒီတိုင်းမှနေပါတော့မရှိပါဘူးလို့နေကြတာပဲအာတို့စိတ်လေးကောင်းပါလေတရားထုတ်ကြမလို့ပါဘူးဆိုရှိကဒီတိုင်းနေတရားထူတာပြန်မှန်းလာပဲဆိုပြီးသူကတရားအမှန်ထုတ်ခြင်းအဲ့လိုပါလေရှိတယ်။ဤနည်းဖြင့်မပြောင်းလဲဆင်းရဲရှာသိနေတာဆင်းရဲလက်ခံတာပါဆင်းရဲတယ်။ကိလေသာဆင်းရဲကာမဝဆင်းရဲဝိပါကဝဆင်းရဲကိလေသာဆင်းရဲဆိုတာအဝိဇ္ဇာကစားဝိဇ္ဇာတဏ္ဏဥပါဒံကိလေသာဆင်းရဲဖြစ်သည်။ကာမဝကအကုသုကံအဲကုသုကံဖြစ်သည်။ဝိပါကဝဆိုတာအဲ့ဒီကံကြီးအကျိုးဖြစ်တဲ့ဘဝတည်းဆင်းရဲရေအပယ်လေးပါးကဝိဘက်အကျိုးဆင်းရဲရေလူ့ဘဝနာဘာမှာဥက္ကနာတရားဆိုင်တဲ့ဆင်းရဲရေအဲ့ဒါတွေကလာတော့ဆိုလို့ရှိရင်ဉာဏ်တိုင်းကြားတဲ့စသည်မရှိမမှဖဲနဲ့နေလို့ဧဝံဤသွားခဲ့ပြီးတော့နေခြင်းဧဝံသွားခဲ့ပြီးတော့မရှိမမှဖဲသတိမြင်နေတော့နေခြင်းဒုက္ခကိလေသာဆင်းရဲဝဆင်းရဲဝအစိနာတော့စီးမှုနေတာပုဂ္ဂိုလ်ဟာနိဗ္ဗာန်ဆင်းရဲခြင်းသောနိဗ္ဗာန်ကိုအာရဝိသေးတယ်လို့ရှိဆိုရင်နိဗ္ဗာန်ဝေးတာပေါ့ဘဝတိုင်းဘဝတိုင်းဖြစ်ပြီးတော့ဥရဏာပြဆင်းရဲတွေနဲ့တွေ့တာပဲနိဗ္ဗာန်ရောက်မလဲမရောက်ဘူး
အဲဒါဆင်းရဲကိုယ်သာရှာသူမှဝေသာနိုင်ပါဘူးအဲဒါမရှိမှပဲနဲ့ဆင်းရဲကိုယ်သာရှာနေနေတဲ့နိဗ္ဗာန်နဲ့ဝေးတယ်တဲ့မရှိတိုင်းမရှိတိုင်းနိဗ္ဗာန်နဲ့ဝေးနေတာပဲဆိုရင်ဆိုရမယ်ဤနည်းဖြင့်ပဲဤနည်းဖြင့်ပဲအပြောင်းလဲအပြောင်းလဲဆင်းရဲရှာသူနည်းဆင်းရဲရှာသူနည်းဤနည်းဖြင့်ပဲဤနည်းဖြင့်ပဲအပြောင်းလဲအပြောင်းလဲဆင်းရဲရှာသူနည်းဆင်းရဲရှာသူနည်းဆင်းရဲကိုယ်သာဆင်းရဲကိုယ်သာကိလေသာတွေဖြစ်ပွားပြီးတော့ကိလေသာဆင်းရဲတွေလည်းဖြစ်ပွားနေတာပဲကိလေသာကနေပြီးတော့ပြုတဲ့အကုသိုလ်ကကုသိုလ်ကနေကာမဝဆင်းရဲတွေခေါ်တယ်အဲ့ဒါတွေဖြစ်ပွားနေတာလဲအဲ့ဒီကံကအကျိုးပေးတဲ့ဝိပါကဝဘဝတည်ယုံနာခန္ဓာဆင်းရဲတွေဝိညာဉ်တာချင်းတည်ခြင်းဆိုင်တဲ့ဆင်းရဲအဲ့ဒါတွေဖြစ်ပွားနေတာတဲ့ပြီးတော့ကိလေသာငြိမ်းတဲ့ဆင်းရဲငြိမ်းတဲ့နိဗ္ဗာန်နဲ့ကနီးတာမဟုတ်ဘူးဝေးနေတာနိဗ္ဗာန်ရောက်ခွေရဝေးနေအဲ့ဒါမရှိမမရင်ချင်းနိဗ္ဗာန်နဲ့ဝေးဖို့ကရှင်းပါလေအဲနောက်တစ်ခုကလည်းရှင်းမှလို့ရှိရင်နီးပုံလားလေတော့တို့ရုပ်သွားကြတယ်အရှင်တော်တော်ကုံသွားပြန်တယ်ဘယ်လိုရှိပါ့မောဟင်ရှင်းနိုင်ရင်လည်းဘယ်လိုလဲမိနစ်40မိနစ်40တော့ခန္ဓာနိုင်ဟုတ်တယ်ရှင်းလာရင်လည်းမိနစ်40ဆိုတော့တနိုင်းတနိုင်းဘွဲတော့ကြော်သွားရင်ခေါ်လေဒါလေးတူတူနဲ့ပြီးအောင်လုပ်ရမှာမတတ်နိုင်ဘူးနာတော့ရစ္စတိရူပေသူရူပံဒိဋ္ဌဝါပဋိဒတောဝိရဒ္ဓသတ္တောဝိရဒ္ဓစိတ်တောဝိရေတိတင်္ဆာနိသောသဒိဋ္ဌတိအာဝိပဿနာရှုတဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်နဲ့နီးပုံကိုပြရတယ်ခေါင်းလေးတတ်တယ်အထက်ကမရှုသူမှနိဗ္ဗာန်ဝေးသည်ရှုသူမှနိဗ္ဗာန်နီးသည်အရှုသူနိဗ္ဗာန်နီးပုံနာတော်ရစ္စတိရူပေသူရူပံဒိဋ္ဌဝါပဋိဒတောရူပံစင်ကိုဒိဋ္ဌဝါမြင်ပြီးပဋိဒတောတစ်ခါမှတ်ရတာပုဂ္ဂိုလ်ဒီသူကရှင်းကြီးပဲနားကောင်းတယ်ရူပံစင်ကိုဒိဋ္ဌဝါမြင်ပြီးဆိုတာဟာပါဠိကိုဗမာပြန်တာဓာတ်ရိုက်ပြန်တာဘုန်းကြီးတို့လိုရှိတဲ့ဆွဲပြီးပြန်တာမဟုတ်ဘူးဓာတ်ရိုက်ပဲရူပံစင်ကိုဒိဋ္ဌဝါမြင်ပြီးဝိပဋိဒတောပဋိကတဖန်တတော်မှတ်ရတယ်တဖာမှားရတယ်ငင်းပြီးပြင်းမှားရကြားပြီးပြင်းမှားရနာပြီးပြင်းစသည်ပြီးပြင်းတွေ့တိပြီးပြင်းမှားရသိကုစံကြံစီပြီးပြင်းအဲ့ဒါမှားရအဲ့ဒါဝိပဿနာရှုဆိုတာပဲရေးကြည့်တယ်သူကတရားထုံနေကြာကြာနာနာမပြီးတော့အဲ့ဒီလိုမဟုတ်ဘူးစာပေကျမ်းကလည်းရတဲ့ယုံနာနေသယုတ်ခွဲမိစ္ဆာဒုက္ခနာဒဆင်ញင်နဲ့ပြည်တယ်အောင်လားမဟုတ်ဘူးသူစားငင်းပြီးပြင်းအဲ့ဒီသဘောလေးအဖြစ်ပြက်ကိုသိအောင်ရှုမှကြားပြီးပြင်းအဲ့ဒါရှုမှပဋိတ္တရောတဖာမှားရတယ်ဒီဘုရားလောင်းတော့ဘုရားဖြစ်အောင်အထုတုံးရတယ်ဥပါဒณะခန္ဓာ၅ပါးကိုဖြည့်ပြည့်ရှုပြီးတော့ဘုရားဖြစ်တယ်လို့ဆိုတယ်အဲ့ဒါလည်းဒီဥပါဒณะခန္ဓာ၅ပါးဆိုတာရှားမဟုတ်ဘူးအင်းမြင်တိုင်းကြားတိုင်းသင်ရှားတဲ့တရားတွေပဲယုံနာတရားတွေပဲမြင်မြင်လာရှုကြားရင်ကြားလာရှုဇံရတဲ့ပုဂ္ဂိုလ်တွေဇံဝင်စားပြီးအဲ့ဒီဇံစိတ်ကလေးရှုရတာဇံစိတ်ကလေးဆုံးသွားတဲ့ဇံစိတ်ကလေးရဲ့ဖြည့်ပြည့်ကိုရှုဒါလိုရှုရတာဇံမရတဲ့ပုဂ္ဂိုလ်တွေတော့မြင်လာကြားလာသိကူးတာပေါ်လဲဥစ္စာတွေရှုရတယ်ဒီလိုပါပဲအထူးပါဘူးဇာရတဲ့ပုဂ္ဂိုလ်ကဇံဝင်စားပြီးတော့ပကိဏ္ဍကသင်္ခါရရှိတယ်ဆိုတာဒီလိုပဲပွားရပွားရလိုက်ရှိတာမြင်နိုင်ကြလိုက်နေပွားရပွားရလိုက်ရှိတာဒီလိုလည်းရှိတာပါပဲအတူတူပါပဲအဲတကယ်ဖြစ်တဲ့ဥစ္စာတွေကိုဖြစ်တဲ့အတိုင်းရှိမှဒါမှနီးမှလားမှဖြစ်တာအဲ့ဒါနားလည်ဖို့ရေးကြည့်ပါလေအကျိုးကအဲဒီလိုနားမလည်ပဲနဲ့သူတို့ကြီးနဲ့သူတို့တခါလဲဟောပြောနေတာရှိတယ်အဲ့ဒါတွေသဘောကျလက်ခံနေတဲ့ပုဂ္ဂိုလ်လည်းရှိတာလို့ဆိုဘုန်းကြီးကတော့ဒီပုဂ္ဂိုလ်ကြီးကာမကောင်းလို့မတော်တဲ့နည်းတွေဟောမဲ့ပုဂ္ဂိုလ်ကြီးရှိပြီဒါတွေယုံကြည်ပြီးတော့ဒီတရားကနေပြီးတော့ဝေးနေကြတာပဲလေဒီလိုပဲနှလုံးသွင်းပါလေအဲဒါနာတော့ရစ္စတိရူပေသူရူပံဒိဋ္ဌဝါပဋိဒတောရူပံစင်ကိုဒိဋ္ဌဝါမြင်ပြီးပဲပဋိဒတောတဖန်မှတ်ရတော့ပုဂ္ဂိုလ်ဒီအဲပဋိဒတောတဖန်မှတ်ရသည်ဖန်မှတ်ရတော့သောတော်ပုဂ္ဂိုလ်ဒီတရားပါဠိနဲ့ရောကျင်ပုဂ္ဂိုလ်ဒီပဋိဒတောတဖန်မှတ်ရသောတော်ပုဂ္ဂိုလ်ဒီလိုပြရတယ်အဲဒါရှင်းလာပါအောင်ထူပါဦးဗမာလိုတူတူလေးပြောရူပံသင်္ခတိတောမြင်ပြီးပဋိသရတဖာမှတ်ရတော့သောတော်ပုဂ္ဂိုလ်ဒီရူပေသူအရှင်တော်နဲ့နားရတဲ့ဒီမထမဲ့တော်ဘူးမြင်ပြီးပြီးချင်းမှတ်ရအကြပြီးပြီးချင်းမှတ်ရနာပြီးစသည်ပြီးတွေ့ပြီးပြီးချင်းသိကုသဇာဏ်ပြီးပြီးချင်းဉာဏ်ပြီးပြီးချင်းမှတ်ရလို့ချင်းအဲ့ဒီမြင်လာကြတာနဲ့စပြီးတော့
နာရီစတိမတတ်မဲ့ပါဘူးတဲ့ရူပေသူအညာမာရအရှင်းကိုခေါင်းတပြထားပါအရှင်းမှတတ်မဲ့ခြင်းမရှိဘူးကြားတဲ့အခါကြားတယ်အတန်တတ်မဲ့ခြင်းမရှိဘူးစသည်ဖြင့်အဲဒီအာယုံ6ပါးမှာတတ်မဲ့ခြင်းမရှိတာနဲ့ဗရဏပြတယ်အာယုံ6ပါးလားမဟုတ်ပါဘူးဒွါရ6ပါးလည်းတတ်မဲ့ခြင်းမရှိဘူးဝิญဉ6ပါးလည်းတတ်မဲ့ခြင်းမရှိဘူးဖတ်တာ6ပါးဝေဒနာ6ပါးအဲ့ဒါတွေလည်းတတ်မဲ့ခြင်းမရှိဘူးဝိပဿနာရှုတဲ့အခါကာလမှာမြင်တဲ့ကြားတဲ့ဟာတစ်ချက်တစ်ချက်မှာရှုသိရမယ်တရားပြည့်စုံစုံဆိုလို့ရှိရင်တော့ငါးခုရှိတယ်အဲဣဇာတိကယရဏအတွင်းအယရဏမျက်စိနားနာစသည်ဒါကတစ်ခုအပြင်အယရဏကအရှင်းအတန်အနတ်စသည်ဒါကတစ်ခုမြင်သိရတဲ့ဝิญဉာဏ်ကတစ်ခုမြင်ရတဲ့အာယုံနဲ့စိတ်နဲ့တွဲကြည့်ပုံတွဲကြည့်တဲ့ဖတ်တာကတခုမြင်ရတဲ့အာယုံကောင်းမကောင်းလိုက်ပြီးတော့ခံစားတဲ့ဝေဒနာကတခုအလုံးငါးခုငါးခုမြတ်စွာဘုရားဟောတာအဲဒီငါးခုလုံးအကုန်လုံးပါပဲဒါနဲ့ကြည်ပြီးတော့ဆိုလို့ရှိရင်ခန္ဓာငါးပါးလုံးပါပဲမြင်နေမြင်တဲ့ခန္ဓာငါးပါးပဲကြားတဲ့ခန္ဓာငါးပါးအဲ့ဒါတွေကိုအမှန်တည်းရှုသိဖို့လိုပါတယ်အမှန်တည်းရှုသိလို့ရှိရင်အမှတ်ရလို့ရှိရင်အဲ့ဒီအရှင်းသာသာတော့အာယုံနဲ့စသည်ဖြစ်စေဒီရမရမြင်သိစသည်နဲ့စရဖြစ်စေမြင်သိမှုဝิญဉ္ဇစသည်နဲ့စရဖြစ်စေမြင်တွေ့မှုဖတ်တာစသည်နဲ့စရဖြစ်စေအဲတော့မြင်ခံစားမှုအကောင်းဆုံးခံစားမှုဝေဒနာစသည်နဲ့စရဖြစ်စေအဲကိလေသာမဖြစ်တော့ဘူးတဲ့တမယ်မှုဖြစ်တာတော့သေစတိတမယ်မှုမဖြစ်တော့ဘူးတဲ့ခန္ဓာနဲ့ပြောလို့ရှိရင်မျက်စိနဲ့အစင်းကရုပ်ခန္ဓာမြင်သိတာကဝิญဉ္ဇခန္ဓာမြင်သိမှုနဲ့တွေ့ပြီးဖြစ်တဲ့ခန္ဓာမှုကဝေဒနာခန္ဓာမြင်သိရတဲ့အာယုံကိုမှတ်သားတဲ့ပညာကပညာခန္ဓာမြင်ရတဲ့အာယုံနဲ့တွေ့ထိတာကတော့မြင်မှုကိစ္စတည်အောင်လို့ဖြစ်သောကြံစည်တာကတော့အဲ့ဒါအသင်္ခါရခန္ဓာခန္ဓာ၅ပါးပဲအဲ့ဒီခန္ဓာ၅ပါးနဲ့စပ်ပြီးတော့လဲမြစ်တဲ့မှုမဖြစ်တော့ဘူးတဲ့အဲ့ဒါကိုဒီမာတော့ကိုအသင်္ခါရတစ်ခုဗဒနာခေါင်းတက်ပြီးတော့ဟောထားပါတယ်ရူပံသင်္ခေါဒိဋ္ဌောနိမိတ်ပဋိသတ္တောတဖအမှတ်ရတော့သောတော်ပုဂ္ဂိုလ်စီရူပေသူမြင်ရတော့ရှင်းလို့နိုင်လာတယ်စတိမထမဲ့တော့ပါဘူးတဲ့နာတော်တဲ့စေရူပေသူရူပန်ဒိဋ္ဌောသိတ္တတော်ဝိရတ္တစေတ္တဝိရတ္တိမတမဲ့တော့ဝိရတ္တစေတ္တတမဲ့ကင်းသောစေရှိသည့်ဖြစ်ဝိရတ္တိခံစားတယ်တမဲ့မှုမရှိတော့တမဲ့ကင်းပါလေ။ဒါမှပုဂ္ဂိုလ်တွေလည်းမြင်တာလဲဝိပဿနာရှိတဲ့ပုဂ္ဂိုလ်လည်းမြင်တာလဲဘာထူးတော့ဆိုဝိပဿနာရှိတဲ့ပုဂ္ဂိုလ်ကတော့မြင်မြင်နဲ့တမဲ့သာမပါဘူးတဲ့အာယုံတော့မြင်ခံစားတဲ့ဝေဒနာတော့ပါတယ်ကြားပြီးခံစားတာနာမည်ခံစားတာဝေဒနာတော့ပါတယ်ဒါမှမဟုတ်တမဲ့မှုမပါဘူးတာယာမှုမပါဘူးနာတော်ရည်တည်ရူပေသူရူပတိတ်သောတိတ်တောဝိရတ္တစေတောတမေကိနောစေကြည်ဖြစ်ဝိရတ္တိခံစား၏ဝိရတ္တစေတောဝိရတ္တိကျင့်စံနေသောတာတိတ်တိကျင့်စားသောအာယုံကိုလည်းနာဣသောတာတိတ်တိသိမ့်ပယ်ရင်မတည်တော့ဘူးအမကြီးမတဲ့ပုဂ္ဂိုလ်ကအဲ့ဒီအာယုံတွေကမြင်လာတယ်ကြားလာတယ်တွေ့လာတယ်ခါလဲမမေ့ဘူးစွဲပြီးတော့ကြားလာခုတော့အဲ့ဒါဘာမှစွဲမတည်ဘူးလေခဏကမောရကန်းနဲ့ညာကြီးမောင်းသွားတဲ့အခါဘိနာကမြင်လာတယ်ဆွဲလာမကြံတယ်လို့မိသားနဲ့လည်းဒီလိုပဲဆွဲလာမကြံတယ်လို့ပဲပေါ်တိုင်းပေါ်တိုင်းနဲ့ရှုမှတ်နေမြင်လာကြတာလေတွေ့တာတွေနဲ့ဆက်ပြီးတော့ဘာမှဆွဲလာပြီးတော့မကြည့်ဘူးတဲ့ဒါကိဋ္တာကင်းမုံကိုခေါ်ပြရတာကိုင်တာလေးဆွဲရတယ်အရှင်းမြင်ကအမိညာမာယာမာယာဘာသာကင်းတော်သည်ဘာသာကင်းတော်သည်အရှင်းမြင်ကအမိညာမာယာမာယာဘာသာကင်းတော်သည်ဘာသာကင်းတော်သည်မတတ်မဲ့ဖဲမတတ်မဲ့ဖဲခန္ဓာနဲ့ခန္ဓာနဲ့စိတ်ထဲမသိင်ကြီးစိတ်ထဲမသိင်ကြီးမတတ်မဲ့ဖဲမတတ်မဲ့ဖဲခန္ဓာနဲ့ခန္ဓာနဲ့စိတ်ထဲမသိင်ကြီးစိတ်ထဲမသိင်ကြီးစိတ်ထဲမှာဆွဲလာမယ်မတည်ပါဘူးတဲ့ယထာတာပတ္တသောရူပံသေဝသောစာရိဝေရဏံဖြစ်တည်နောပါစီယတိဧဝံသောသရတိတ္တောယထာခြင်းမှတ်သိတော်ချင်းရာခြင်းပတ္တောသာတိမြင်မြင်မြင်ရတော့လေဝေဒနာခံစားမှုဝေဒနာကိုသတ္တပတ္တောရူပံရူပသင်္ခောပတ္တောသာတိမြင်မြင်ရတော့လေဝေဒနာခံစားမှုဝေဒနာကိုသေဝတောသာတိမြင်ပဲမြင်ပဲညတော့လေသတ္တပတ္တောရူပသေဝတောသာတိဝေဒနာခိယတိဒုက္ခံကိလေသာဆင်းရဲဝဆင်းရဲသည်ခိယတိကုန်သာကုန်ခန့်၏နောဥပါစိယတိစီဝတိကမဟုတ်ပေ
ဘာသာကမြင်နိုင်ကြတဲ့နေရာကိလေသာတွေဖြစ်ကိလေသာကနေပြီးတော့ကံတွေဖြစ်ကံကနေပြီးတော့ကျိုးပြီးအဲဒီတော့ဗါတယ်ပွားနေလို့အခုတော့မှတ်ပြီးတော့အချင်းရာဖြစ်မြင်လို့ရှိရင်နဲ့မြင်တော့မြင်တာပါပဲမရှိမှတဲ့ပုဂ္ဂိုလ်တွေလည်းမြင်တာပဲရှိမှတဲ့ပုဂ္ဂိုလ်လည်းမြင်တာဘာထူးလို့မြင်တာချင်းတော့တူပါတယ်ဒါပဲမြင်လို့မရှိမှတဲ့ပုဂ္ဂိုလ်မှာတော့ကိလေသာတွေကနောက်ကလိုက်လာတယ်ကံတွေလည်းလိုက်အကျိုးတွေလည်းပေးရှိမှတဲ့ပုဂ္ဂိုလ်မှာတော့ဆွဲလန်းကိလေသာတွေကနောက်ကမလိုက်လာဘူး။ကံနေလည်းအဲ့ဒီမြင်တာအကြောင်းပြုပြီးအကုသိုလ်ကကုသိုလ်နဲ့မပွားဘူး။အကုသိုလ်ကကုသိုလ်နဲ့ဖြစ်တော့အဲ့ဒီကံကကျိုးပေးတယ်ပဲရှိမလို့မကျိုးမပေးတော့ပဲ။ဝိပါကဝိုးတွေလည်းကင်းတယ်။ဒါကြောင့်မသိလျက်ပင်မြင်လဲမြင်ထုတ်ပြင်ခံစားသည်။မသိနေရင်မြင်လဲမြင်ပါတယ်။တရားလိုပါပဲ။မရှိတဲ့ပုဂ္ဂိုလ်လည်းမြင်ပါရဲ့ခံစားလဲခံစားပါရဲ့။ဒါပေမဲ့ဘာအခုတော့သောဘာသာလည်းဝဆင်းရဲကုန်ရဲကုန်ခန်းနေဖြစ်တည်နောဘဆင်းရဲဒီဖြစ်တည်ကုန်တာကုန်နေတာရှူလဲရှူလဲအတိမဖြစ်တာကိုကုန်တယ်ကြောက်ပါလေစီပိသားတွေကုန်တာတော့မဟုတ်ပါဘူးမဖြစ်တာကိုပြောတယ်ဖြစ်တည်နောဘဆင်းရဲဒီစီးပွားဒီကမှဖြစ်ပါဘူးတဲ့အတိစီးပွားမရောက်ပါဘူးခိုင်လာလေဒီရုပ်ပဲဆရာပြည့်မှတ်သိလျက်ပင်မှတ်သိလျက်ပင်မြင်လဲမြင်မြင်လဲမြင်ထုတ်ပြင်ခံစားသည်ထုတ်ပြင်ခံစားသည်မှတ်သိလျက်ပင်မှတ်သိလျက်ပင်ရင်ရင်နဲ့ရင်ထုတ်ပြင်ခံစားသည်ထုတ်ပြင်ခံစားသည်သို့ပါတော့လေသို့ပါတော့လေဆင်းရဲဘုရားရဲ့ဘုံမြဲကုန်ခန်းသည်ဘုံမြဲကုန်ခန်းသည်သို့ပါတော့လေသို့ပါတော့လေဆင်းရဲဘုရားရဲ့ဘုံမြဲကုန်ခန်းသည်ဘုံမြဲကုန်ခန်းသည်နာညာကြတယ်သိရှင်းလာတော့အဲ့ဒါကိုဟောရတဲ့ပါဠိနဲ့ဘုန်းကြီးတွေကပြန်လာတယ်အတိတ်ပဲအတူတူပဲကိုလိုရှိရဆွဲရေးထားတာမဟုတ်ဘူးကယထာတာပတ္တသောရူပံသေဝသောသာရိဝေရဏခိယတိနောပစီယတိဧဝံသောစရတိတ္တောတထာထွချင်းရရင်သောတ္တပုဂ္ဂိုလ်သည်ဧဝံဤချင်းရရင်သောတ္တပုဂ္ဂိုလ်သည်စရတိကျင်သောဤဧဝံသောစရတိတ္တောအဲခန္ဓာမတ်တိလျက်ခံစားတဲ့အချင်းရချင်းမတ်တိမှုနဲ့တကွာဖြစ်သောအချင်းရချင်းဧဝံဤချင်းရဖြစ်ဧဝံသောတ္တပုဂ္ဂိုလ်သည်စရတိကျင်နေမသိမှုလည်းနောက်ပါပါနေတာလေမြင်ပြီးမှကြားပြီးမှနားပြီးမှစားပြီးပြီးမှတွေ့ပြီးမှအမှတ်တတိလည်းနောက်ပါလိုက်ပါနေတာအဲဝါဤချင်းရခြင်းသောတ္တပုဂ္ဂိုလ်သည်သရတိဖြစ်ပါလေဘယ်လိုလုံးဆိုရင်တတော်အမှားရလည်းရဲ့တဲ့အရှင်းကြီးသူဟာအဲဝါဆိုယုံတဲ့ကောင်အဲဝါဤဆိုခဲ့ပြီးတော့ချင်းရယထာချင်းချင်းရဖြစ်ဆိုတာမှမှတ်တိတာလေးတည်းမပါဘူးဒါမှမဟုတ်ရှိရဟာဒီပါပဲသူပန်ဒိတ်တော်အဲနာတော်ရတဲ့ဒီမေရူပေနာတော်ရတဲ့ဒီရူပေသူရူပန်ဒိဋ္ဌောပဋိဒေသောပဋိဒေသောတစ်ခါမှတ်ရတဲ့ချင်းရခြင်းမြင်မြင်ညာတော့လဲကြားမြင်ကြားညာတော့လဲကိလေသာဆင်းရဲဝဆင်းရဲတွေမပွားဘူးကုံသာကုံခန့်ပြီးတော့နေတယ်အဲဝံဤချင်းရခြင်းတတော်မှတ်ရလည်းလည်းတတော်တော်ပုဂ္ဂိုလ်ဒီစရတိကျင်တော့နေဤချင်းရခြင်းမှတ်ရတဲ့ချင်းရမှတ်ရပြီးတော့ကိလေသာကုံတဲ့ချင်းရအဲကံကုံတဲ့ချင်းရဝိဘတ်ဒီအကျိုးကြီးကုန်တဲ့ချင်းရဖြင့်တတော်အမှတ်ရနဲ့မြင်နေကြတိုင်းနဲ့အမှတ်ရပြီးတော့ကျင့်နေပါလေ။အဲဒါကိုလေ။ဤနည်းဖြင့်သာယောဂီမှာမှားခါကျင့်ရသည်လေ။ဤနည်းဖြင့်ရှုမှတ်ပြီးတော့ကျင့်နေရတာ။သောဘာသာလည်းဝဆင်းရဲကုန်ရဲကုန်ခန်းသည်ဤနည်းဖြင့်သာယောဂီမှာမှားခါကျင့်ရသည်။ဆိုရမယ်ဤနည်းဖြင့်သာဤနည်းဖြင့်သာယောဂီမှာယောဂီမှာမှားခါကျင့်ရသည်မှားခါကျင့်ရသည်ဧဝံသောသရတိတ္တောယထာတာပတ္တရာရူပံသေဝသောသာရိဝေရဏံခိယတိနောပစီယတိဧဝံသောသရတိတ္တောဒါလေးဒီဝင်နေဆိုတော့လေမိတ်မိနေတယ်ဧဝံသောသရတိတ္တောတို့ကြလည်းမရဧဝံပသိနာတဒုက္ခံဧဝံပသိနာတဒုက္ခံတန်တိကေနိဗ္ဗာနဥစ္စတိဧဝံဤသောခေတိသောနိဗ္ဗာန်ဒုက္ခကိလေသာဆင်းရဲဝဆင်းရဲဘပသိနာတောမရှိဘူးပဲပယ်၍နေသောပုဂ္ဂိုလ်အာဒုက္ခကိလေသာဆင်းရဲဝဆင်းရဲဘပသိနာတောမရှိဘူးပဲပယ်ပယ်ပယ်ထွက်ဝင်နေသောပုဂ္ဂိုလ်အာနိဗ္ဗာန်နိဗ္ဗာန်ကိုပန္တိကေနိဗ္ဗာန်ဟူရောစီဆိုအပ်၏အဲ့ဒီတော့မြင်နိုင်မြင်နိုင်မှားကြားနိုင်နားနဲ့စသဖြင့်တွေ့ထိတဲ့ဒီကုသဉာဏ်ကြောင့်မှားရပြီးတော့ကိလေသာဆင်းရဲဝင်ဆင်းရဲမဖြစ်အောင်လုပ်နေတဲ့ပုဂ္ဂိုလ်မှာ
နိဗ္ဗာန်နဲ့နီးနေတာတော့လို့တော့နော်ဆူတဲ့ဆူတဲ့သူကကိလေသာဆင်းရဲဝဆင်းရဲကင်းတာတရင်ကနိဗ္ဗာန်ခေါ်တယ်အရိစ္ဆာကိုအာရဏနုတ္တိယရေဆူတဲ့ဆူတဲ့အာရဏနုတ္တိယရေကင်းတာအာရဏကင်းတဲ့ကိလေသာတွေကင်းကိလေသာကဆက်ဖြစ်မဲ့ကံတွေကင်းကံကဆက်ဖြစ်မဲ့ဝိပက်တွေအကျိုးတွေကင်းနေတာဆင်းရဲအဲ့တော့ကင်းနေတော့အဲ့ဒါတရင်ကခိုက်တံအချင်းငိမ့်တာပေါ့အများတန်းငိမ့်လာတာမဟုတ်ဘူးတရင်ကနိဗ္ဗာန်ရောက်ဆူတဲ့ဆူတဲ့တရင်ကနိဗ္ဗာန်ရောက်အဲ့ဒီဝိပဿနာဉာဏ်ဉာဏ်ပြည့်စုံတဲ့အခါကျတော့အရိယာမဉာဏ်ဖြင့်နိဗ္ဗာန်မျက်မှောက်ပြုတာကိုအဲ့ဒီနီးတာပေါ့ရှုမှတ်နေတဲ့ပုဂ္ဂိုလ်ကဝိပဿနာဉာဏ်ပြည့်စုံရင်နိဗ္ဗာန်ရောက်တာပဲနီးရဲ့ရှုမှတ်နိဗ္ဗာန်ရောက်တာမရှုရင်မရောက်ဘူးအဲ့ဒါရေးကြည့်ရဲ့ဒါသေးသေးချာချင်းရှားရှားကြည့်တော့ဟောထားတာမရှုရင်နိဗ္ဗာန်နဲ့ဝေးတယ်ရှုရင်နိဗ္ဗာန်နဲ့နီးတယ်ဆိုသေးချာဟောထားဒါပေမဲ့လို့မဟုတ်ပြုတ်ခေါ်တဲ့ပုဂ္ဂိုလ်ရှိတယ်ကြားဘူးလားပြောတာဒီကကြီးတယ်ရှားဘူးရလားရှားဘူးအဲရှားဘူးအဲ့ဒါပဲရှားဘူးပြင်တယ်ရှားဘူးတဲ့ပုဂ္ဂိုလ်တွေကသူကမဟုတ်ကြောခေါ်တာသဘောကျတယ်သိချာတင်မှာရှုမှတ်ပြီးတော့ကိလေသာဆင်းရဲတွေကိုဆင်းရဲတွေမြင်နေတဲ့ပုဂ္ဂိုလ်နိဗ္ဗာန်နဲ့နီးတယ်မရှုမှတ်လို့ရှိရင်နိဗ္ဗာန်နဲ့ဝေးတယ်သိချာခေါ်တာလားတင်ပါဗျာဟာမှလွဲပြမှားပြကုန်ရှိမှန်လားပါအဲ့ဒီမဟုတ်ကြောခေါ်တဲ့ပုဂ္ဂိုလ်ကရှုမှတ်နေရင်နိဗ္ဗာန်နဲ့ဝေးပြီမရှုမှတ်ဘဲနေမှနိဗ္ဗာန်နဲ့နီးပြီလားမရှုဖို့မလိုဘူးလူတွေတိတ်တိတ်ထားတော့ဟောတယ်အဲအဲ့ဒါဘောကသူဆရာကြီးဒီကသားလေးဒီဟာလေးကိုယူပြီးတော့သူကကိုးကားပြီးတော့ဟောတယ်သူတို့ကြီးကဒါအဟုတ်ယုံနေကြိုက်ရနော်ခိုက်တယ်သင်ကြားမဟုတ်ရုပ်တွေဟောတာသင်ကြားကိုကြောင်းကြကြီးမဟုတ်တာတွေဟောတာယုံတဲ့ပုဂ္ဂိုလ်လည်းအာဝါကြကောင်းပါရဲ့မှန်ပါတယ်တာမပုဂ္ဂိုလ်ကြီးမျိုးရွှေနဲ့စာရီပါလေးတင်မှုတယ်မှန်ပါဒါကောင်းမှတဲ့လူနဲ့ဒီပါလားမှန်ပါပါဟာတာရည်တန်းနဲ့ဆိုလို့ရှိရင်လည်းမဟုတ်တာတွေယုံပြီးဟောမှာဟောပါပြီအာဝါကြတော့ကောင်းမှာအဲ့ဒါကြောင့်ခွန်ကြီးတို့ကဒီအမှန်တိုင်းပဲလားဟုတ်ပါရဲ့နားရှင်းပါတယ်သူကမသိလျက်မသိအာမြင်တိုင်းရှုမှာဆင်းရဲတာနိဂနိဗ္ဗာန်ကြီးတကယ်ဆိုရမယ်မြင်တိုင်းရှုမှာမြင်တိုင်းရှုမှာဆင်းရဲတာဆင်းရဲတာနိဂနိဗ္ဗာန်ကြီးနိဂနိဗ္ဗာန်ကြီးမြင်တိုင်းရှုမှာမြင်တိုင်းရှုမှာဆင်းရဲတာဆင်းရဲတာနိဂနိဗ္ဗာန်ကြီးနိဂနိဗ္ဗာန်ကြီးအဲမြင်တိုင်းမြင်တိုင်းကြားတိုင်းကြားတိုင်းနာနဲ့စသည်နဲ့တွေ့ထိတဲ့စိတ်ကိုစဉ်းစားကြံစီတိုင်းအမှတ်ရတဲ့ပတိရင်းနဲ့မှတ်ပြီးတော့မြင်လို့ရှိရင်ဒါဆင်းရဲတွေပဲလား။အဲရုံနာနေအဖြစ်ပြက်တွေအမှန်တိုင်းသိရင်တော့မြဲတဲ့နေချမ်းသာတဲ့နေပုဂ္ဂိုလ်သားတော်အနေနဲ့အတိမားတဲ့အဝိဇ္ဇာတွေကင်းနေတာဝိဇ္ဇာတွေတတ်ရရောက်တယ်ပဲတတ်ရ။ဝိဇ္ဇာကဆက်ပြီးရောက်ရှိမဲ့တဏှာစသည်တွေနဲ့မဖြစ်ဘူး။ဆွဲလန်းနဲ့မဖြစ်ဘူး။အဲဒီဆွဲလန်းပြီးတော့ပြုလုံနဲ့အကုသုကကုသုကအနေနဲ့မဖြစ်ဘူး။အဲဒီကံကအကျိုးပေးမဲ့ဝိဘက်ဘဝသည်ရုံနာခန္ဓာတွေဒါတွေလည်းမဖြစ်ဘူး။ဒါမြင်တာနိဗ္ဗာန်ကတရင်ကနိဗ္ဗာန်ခေါ်တယ်။နောက်ဝိပဿနာဉာဏ်ရှင်းတာပြည့်စုံတဲ့အခါကျတော့သင်္ခါရုပ္ပကညာမှတ်လို့ကောင်းနေတော့မယ်နောက်ဆုံးကျุမနေရင်လည်းယုံနာသင်္ခါရကြီးနဲ့နိဗ္ဗာန်မျက်မှောက်ပြုသတာပဲသောတာပတိမညာရောက်ရင်ဖြင့်အပယ်လေးပါးကလွတ်မြောက်တယ်အပယ်လေးပါးနဲ့ဆိုင်တဲ့ကိလေသာတွေကံတွေဝိဘက်တွေအကုန်ကင်းတာပဲဒုဗ္ဗာနဘဝနဲ့ဆိုင်တဲ့ကိလေသာတွေကံတွေကလည်းပဲခုနှစ်ဘဝတည်းပုံလုံးပြီးတော့ဖြစ်မဲ့ဆင်းရဲတွေအကုန်ကြီးနေခုနှစ်ဘဝပဲဖြစ်ရမယ်ခုနှစ်ဘဝတည်းမှာပဲရဟန္တာဖြစ်ပြိမ္မာဆန်တော့မယ်အဲအနာရံဆိုလို့ရှိရင်တော့ကာမဘဝနဲ့ဆိုင်တဲ့ဆင်းရဲကိုငြင်းတာပဲ။ယန္တာဆိုရင်တော့ဘာဘဝနဲ့မှဆက်ပြီးဆင်းရဲဖြစ်ဘူး။ဒါလေးညီမဆန်နေဆိုဆင်းရဲကတခါလဲငြင်းသွားတာပဲ။ဒါကြောင့်မြင်တိုင်းရှုမှဆင်းရဲတာနိကနိဗ္ဗာန်ဒီမြင်တိုင်းနဲ့ရှုမှလို့ရှိရင်ဆင်းရဲရေပဲတာနေနေနေရဲ့အဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်နဲ့နီးနေတာတဲ့။ဒါတော့ဘုရားဓမ္မရဲ့ခွန်ကြီးကမေးကြည့်မယ်နိဗ္ဗာန်နဲ့နီးခြင်းသလားဝေးခြင်းသလားနီးခြင်းပါဘုရားအဲနီးခြင်းလို့ရှိရင်ဖြင့်အဲ့ဒါမြင်တိုင်းကြားတိုင်းတွေ့တိုင်းမြင်တိုင်းတွေကိုရှိမှဖွေရလို့ရဲဆိုတာမသိကြဘူးလားသိကြပါဘုရားအာဟိုမာလူကျဘုရားကစပြီးတော့ဘုရားကိုရှောက်ဘုရားကနေပြီးတော့ဒီတိုင်းမှန်တယ်ဆိုပြီးဘုရားကဟောထားတာဘုရားဟောလို့ပဲပြီးမှကြည့်ပါရဲ့ဒါဘုရားဟောတဲ့ယုံကြည်ပါမှာဘောဘုရားပါလားဆိုလို့ရှိရင်အဲ့ဒီမှာရှင်နာသောမုတ်ကလေးညင်ပြီးတော့မတ်တီလျက်ပင်မြင်လဲမြင်ထုတ်ပြင်ခံစားလိုက်တဲ့နေရာမှာကြားတာတွေပါတယ်ကြားတာမတ်တီလျက်ပင်ညာကြားပြီးဆိုတော့နည်းနည်းခက်တာပေါ့လင်ကမချောဘူးအဲကြောင့်မတ်တီလျက်သာကြားပြီးသွားခံစားမြင်ဝဲစီအဲဒီလိုပြန်ဆွနိုင်ပါလေတော့နာမကြီးကြားတာပေါ့ဆက်ဒီတိုင်းမှာပဲမတ်တီလျက်သာနာပြီးသွားခံစားမြင်ဝဲစီမတ်တီလျက်သာစားပြီးသွားခံစားမြင်ဝဲစီမတ်တီလျက်သာတွေ့ထီသွားခံစားမြင်ဝဲသည်မတ်တိမြေသားကြံသည်သွားခံစားမြင်ဝဲသည်ဘုလုံးကြင်ရဘုလုံးပြင်လို့ရပါဗမာလူလင်္ကာချောပါတယ်သုံးပြီးရ
ရှင်ရမယ်ဆိုရင်တော့ဟောကြရရှိသေးတယ်။ဒါပေမဲ့တော့ဆိုရင်တော်ပါပြီ။အဲနိဗ္ဗာန်နဲ့နီးခြင်းရှိရမယ်ဟုတ်လား။မှန်ပါဗျာ။အဲမရှိရင်နိဗ္ဗာန်နဲ့မနီးခြင်းတဲ့ပုဂ္ဂိုလ်တွေရှိဘူးဆိုတော့ဘုရားအထုပ်ရမလို့နိဗ္ဗာန်နဲ့မနီးခြင်းတော့နိဗ္ဗာန်ရောက်မှသူကကြောက်သေးတယ်ဒီလိုရှိသေးတယ်။နိဗ္ဗာန်ရောက်ရင်ဘဝမဖြစ်ရတော့သူကခံစားရမှာမဟုတ်ပါဘူး။လူဖြစ်ပြီးတော့လူချမ်းသာတွေခံစားခြင်းနဲ့နတ်ဖြစ်ပြီးနတ်ချမ်းသာတွေခံစားခြင်းနိဗ္ဗာန်ရောက်သွားတဲ့လူချမ်းသာနဲ့ချမ်းသာဒီလိုတော့မခံစားရဘူး။အဲ့ဒါညင်းတော့ချမ်းသာဆိုရင်မလို့မြစ်တဲ့သာမုကြီးလိုချမ်းသာတာမြစ်တဲ့သာမုမရှိရင်ဘယ်ချမ်းသာမလို့ချမ်းသာဘူးသေးလေးတောက်တဲ့ပုဂ္ဂိုလ်ကသေးလေးမြစ်တဲ့သာမုကြီးလိုသေးလေးတောက်ရင်ကောင်းတာပဲသေးလေးမကြိုက်တဲ့ပုဂ္ဂိုလ်တောက်ရင်ကောင်းမှာမလားမကောင်းပါဘူးကောင်းပါဘူးအရက်တောက်တဲ့ပုဂ္ဂိုလ်ရှိတယ်အရက်သူကြိုက်လို့တောက်မလားမတောက်တဲ့ပုဂ္ဂိုလ်ကတော့ဒုမယုတ်တာကောင်းတဲ့ဥစ္စာမှန်ပါအဲ့လိုပဲမကြိုက်တဲ့ဥစ္စာတွေတော့လည်းဒုမယုတ်တာတွေသူကြိုက်တာတွေရှိရင်လည်းကောင်းတယ်အဲ့ဒါလူချမ်းသာချမ်းသာကြီးကောင်းတယ်ဆိုတော့လေသာယာနှစ်သက်မှုလေးရှိတော့သာယာနှစ်သက်မှုမရှိရင်မကောင်းဘူးဘုလူလောကတာအသက်ရွယ်ကြီးလာရင်ငငယ်ကနေအခြေအနေနဲ့ပြန်စဉ်းစားရင်ကြီးတဲ့ပုဂ္ဂိုလ်တွေကငငယ်ကသာယာနှစ်သက်သာမျိုးတွေကကြီးကြရင်မရှိဘူးမရှိတော့ဒါတွေကပင်မဆင်းရနေတာပဲဆိုတော့နှင်ထင်ရှားတယ်သူကမှန်ပါဘူးနှင်ထင်ရှားတယ်အဲ့ဒါအရေးကြီးပါလေတရားထုတ်လို့အမှန်တမ်းကြည့်တဲ့ပုဂ္ဂိုလ်တော့ဆင်းရဲတွေအကုန်လုံးထင်ရှားပါတယ်အဲ့ဒီတော့ဆင်းရဲတွေအကုန်လုံးသိရအောင်ကိလေသာတွေမြင်ရအောင်ကိလေသာမြင်ပြီးနိဗ္ဗာန်နဲ့နှီးအောင်မြင်နိုင်ကြတဲ့ရှုပါတော့လေဟုတ်လားမှန်ပါဗျာအဲနာနာကြီးမရှုနိုင်တဲ့ခုရှုဖို့ရှုနေတဲ့ခဏရှုအောင်အမှတ်ကလေးနဲ့ပေးပြီးတော့3မိနစ်လောက်ရှုပါမှန်ပါလားဗျာ3မိနစ်လောက်ရှုပြီးကြားသိင်းခန္ဓာကြီးခွဲရမှစရတာပါခန္ဓာကြီးဒီကမဟုတ်ပါဘူးမှန်ခန္ဓာကြီးခွဲရဆိုတော့ရှင်းနိုင်ခွဲရတနာကြီးအခုတော့ဟမ်ခုနကြီးရောက်ခုနရောက်တော့တနာကြီးဝဲတော့ကြာသွားတယ်။တနာကြီးဝဲနည်းနည်းလေးတော့9မိနစ်6မိနစ်တော့တော်တော်သိနေကြတယ်။နှစ်နာရီမကြာသေးရင်တော်တာပါ။ဘုန်းကြီးခေါ်လို့ရှိရင်နှစ်နာရီကြာကြသွားတယ်။အခုနည်းအောင်လဲလျှော့ပြီးခေါ်တယ်။တနာကြီးဝဲတော့လည်းပြောင်းလဲခေါ်တယ်။မြင်တိုင်းကြားတိုင်းတော့အချောက်ပါပေါ်တိုင်းပေါ်တိုင်းနေတယ်။တကယ်ဖြစ်တာကိုရှုမှမရှုဘဲနဲ့လို့လို့မသိဘူး။ကောင်းမြင်မှဆက်ရအောင်လဲလက်တယ်ဆိုရင်မြင်မှအဲ့ညာရောင်လေးရဲ့အကြောင်းကိုတရားသိတာမမြင်တဲ့ပုဂ္ဂိုလ်တွေဘယ်သိမလဲ။ညာရောင်လေးတက်နေလို့မြင်မှမြင်လာကြတာတွေကလည်းမြင်တော့ကြတာသူ့ခိုက်တာလေးရှိတာပြီးရင်မရှိဘူး။သွားတော့လည်းရှိနေမှာပေါ့။ဖြစ်ပြီးပြောက်ဖြစ်ပြီးပြောက်ကြရတယ်။အဲ့ဒါမြင်နိုင်ကြတဲ့ပေါ်လာလေးတွေဆိုင်ကြရှိရမယ်။ဒါပေမဲ့လို့သတိရှိပါတာပုဂ္ဂိုလ်မြင်နိုင်ကြတဲ့နေအကုန်လုံးလိုက်ရှိဖို့ရဆိုတော့မလွယ်ဘူး။သူကများမြန်မာပြီးနေမလွယ်။ဒါကြောင့်နည်းနည်းကသာရှိဖို့ဘုန်းကြီးတို့ညွှန်ကြားပါတယ်။နည်းနည်းကဘယ်ကဖြစ်ဖြစ်ထင်ရှားတဲ့နေရာတစ်ခုကလည်းရှိလို့ရပါတယ်။နှစ်ခုကလည်းရှိလို့ရပါတယ်။အဲသွားနေတဲ့ခန္ဓာကိစ္စံတော်ကိစ္စမိတိပဇာနာကြီးတရားတော်ဟောထားတာပဲအဲဒါကိုအတွေ့အထိတွေရှိတာထိုင်နေတဲ့ခါတော့ထိုင်နေဆိုင်နေဒါလေးတစ်ခုလည်းရှုလို့ရပါတယ်ဒါမှမဟုတ်တစ်ခုရဲ့ရှုတော့လွယ်လွန်အားကြီးတော့ကြောင်းကြမ်းစက်ရတော့တော်တော်ကြာရင်ပြင်းကြီးတဲ့သဘောတွေဝင်လာတာလေသီနာမေတ္တာခေါ်တယ်နော်တမာရီအောင်းမဖြစ်ဖဲနေတဲ့တရားတယ်အပညာမဖြစ်ဖဲနေတဲ့တရားတယ်ဒါကြောင့်အဲဒီတော့ဖြစ်ရအောင်တမာရီနဲ့ဖြစ်လွယ်အောင်ညာနဲ့ဖြစ်လွယ်အောင်နည်းနည်းတရားစပြီးရှုပါဘုန်းကြီးကညွှန်ကြားပါလေဟောင်းလာပင်လာလေးကဆိုတော့မလို့တွေ့တယ်လူတိုင်းလူတိုင်းတက်ရှိတော့ဟောင်းလိုက်ပင်လဲဆူကြတာရှိတော့နော်နာရီကနေပြီးဝင်လာထက်တာတော့ရှိလို့ဖြစ်ဘူးလားဆိုရင်အဲ့ဒါတော့မဖြစ်ဘူးလို့ခွန်ကြီးတို့ကလည်းမပြောပါဘူးဒါပေမဲ့လို့ထက်တာလေးကအဲ့ဒီနာရီကနေပြီးဝင်လာထက်တာရှိတာကိုသမထကမ္မထအနေနဲ့ပဲဟောဟောထားတယ်ဝိပဿနာမဖြစ်ဘူးလို့တော့မဟုတ်ဖြစ်နိုင်တဲ့သဘောတော့ရှိပါဒါပေမဲ့လို့ခွန်ကြီးတို့ကအဲ့ဒီဝင်လာထက်တာကိုရှိရင်ဝိပဿနာဖြစ်တဲ့ခွန်ကြီးကဟောရင်ဟောထက်တာလေးနဲ့ရောင်းရံလို့ဖြစ်နေဆိုတော့ဒါကလည်းသံဃာတင်းနဲ့သူကပြောပြပြီးတော့ဘုန်းကြီးတို့ကဲ့ရဲ့ရှုရှာမှုဆိုတဲ့အရင်နာတိကြကရှုတာတော့ဝိပဿနာဖြစ်နေဘုန်းကြီးတို့ကမဟောပါဘူး။ဒါကအများကြီးရှုတာတော့လည်းဘုန်းကြီးတို့ကမကဲ့ရဲ့ပါဘူး။ရှုနေလို့ရှုနေမှာ။ဘိုက်ကဝိပဿနာဆိုတာကလည်းဓဝါ၆ပါးကဘယ်ကပေါ်ပေါ်ဘယ်နည်းအားဖြင့်ရှုလို့ရတယ်မရှုပါမှမရှိဘူး။သဗ္ဗံဘိက္ခုဘိညာအလုံးစုံသဗ္ဗံအလုံးစုံလို့ဆိုတာ။ဘာဖြစ်ဖြစ်ဘိညာရှုစုပြုပြီးတဲ့သူရှုစုပြုဆိုတာဟောမြင်မြင်တာကြားရင်ကြားတာကောင်းရင်ကောင်းတာပြင်းရင်ပြင်းတာသွားရင်သွားတာကိုရင်ကိုရတာစသည်ဖြင့်တကယ်ဖြစ်ပေါ်တဲ့တရားစီကိုတတိနဲ့ဉာဏ်နဲ့ရှေ့ရှုပြုပြီးတော့ရှိရတာဟောအဲ့ဒါဘိဉ္ဉာဏ်ရှေ့ရှုပြုပြီးပြရမယ်အဲ့ဒါကြောင့်ဘိုက်ကိုသိစိတ်တာကောင်းတယ်လာရင်ကောင်းတာမှပြင်ကြတာရင်ပြင်တာမှကောင်းတယ်ပြင်ရဆိုတာတောင်းနေလို့ကြတဲ့ဝါယောဓကိုရှုတာပဲဝါယောဓပဲဒါပေမဲ့ပါဠိဝါရနဲ့ဝါယောဓလို့ပြောရတာမလွယ်ဘူးအောင်ရင်ဖောင်းနေပင်းပင်းတာအရသုံးစကားလွယ်ပါလေဒီအဲ့ဒီတိုင်းမှာရှိလူရင်းကတော့ပြီးပါလူရင်းမှာဖောင်းတာပင်းတာလို့ဝါရောရုပ်တို့ဘာလို့ဒီနာမည်တွေကလူရင်းမဟုတ်ပါဘူး။သ
จ้าหน้าเต้นหน้าจุกหน้าสุชาติลูกใครด่านเนี่ยพี่บีเปียด่าเอล่าพี่บ่ล่ะตลอดเลยสากาล่ะเอล่าเอาด่านพี่บีน้าประมาณอารมณ์ละมาพี่มาฟังแต่ละแต่ก็ฟังเนี่ยมาเป็นญาติแล้วก็ไปเนี่ยมาฟังเนี่ยไปเนี่ยฟังแล้วก็ฟังซุ้งเนี่ยพี่เลยค่ะเส้นไหนไล่ไปตัวเป็นญาติเป็นซุ้งเนี่ยเส้นไหนไล่ตัวฟังเนี่ยไปเนี่ยเอื้อชุ่นเนี่ยสิทธิ์ก็จะใช้สิกุฤทธิ์ขึ้นไล่ไอ้สิกุมาสิกุมาเนี่ยจับตัวไปพี่ฟังแล้วพี่น่ะพี่มาကိုယ်ကညောင်းတာပူတာနာရှင်းကြရင်အဲ့ဒီညောင်းတဲ့နေရာပူတဲ့နေရာလေးစိုက်ပြီးတော့ညောင်းနေညောင်းနေပူတယ်ပူတယ်နားတယ်နားတယ်အဲ့ဒါမှဒါကတော့ကြာကြီးမှဖို့တော့မလိုပါဘူးခဏလေးကမကြည့်လို့ညင်လာမှပြင်တော့ပါပြီးရင်ဖောင်းလာပြင်လာပြန်မှအတန်ကြာရင်ကြားလာမှပြီးရင်ဖောင်းလာပြင်လာပြန်မှအဲ3မိနစ်3မိနစ်ညနေပြီးတာ10မိနစ်10မိနစ်ကျင်းမှာမကျက်ပေါင်း56ဆက်ရှိပါတယ်ဓမ္မတမတွင်မဂ္ဂင်7ပါးတွေပါဝင်တယ်။ချိန်ကြည့်လို့ရှိရင်တော့အနေကြီးပါဖြစ်ပုံလေးလည်းဘုရားပြောနေကြပါဘူး။အခုတော့မပြောပါဘူး။အဲဒါရှိမှလည်းရှိမှလည်းမဂ္ဂင်7ပါးတွေပွားပြီးရော။ဓမ္မာရီအားကောင်းတဲ့အခါမှာယုံနာနေပိုင်းခြားပြီးဟာ။ဓမ္မာရီအားမကောင်းရင်တော့မသိသေးဘူး။ပြည့်ရဆိုတဲ့ညာရှင်းရှင်းတော့တတိတဲ့ဓမ္မာရီတွေမှီပြီးတော့နောက်တော့တော့တတိတဲ့ဓမ္မာရီတွေအကောင်းကြီးရဖြစ်လာတာ။ဒီစိတ်ကြောင့်နောက်စိတ်တွေဖြစ်လာတာအဲဒါဝိပဿနာရှုနေတဲ့ဝိပဿနာဉာဏ်ကြီးအားကောင်းလာလို့ရှင်ဖြင့်သမာဓိဉာဏ်အားကောင်းလာအဲ့ဒီခါကျတော့မှတ်တိုင်းမှတ်တိုင်းမှတ်သိရတဲ့အာယုံရုပ်ကတည်းကရှားတယ်မှတ်သိနေတာလေးကတည်းကရှားတယ်ပုဂ္ဂိုလ်သားတော်ရှားလို့မရဘူးသိဉာဏ်နဲ့သိတာသိဉာဏ်နဲ့သိတာဒါပဲဖြစ်အကြောင်းကျိုးတွေဆက်သက်ဖြစ်တာလည်းတွေ့ရတယ်အဲ့ဒါဒီမှာကဘူးသမာဓိဉာဏ်ထူအားကောင်းလာရင်ဘယ်မှမသိနိုင်ဘူးအစ်စ်ပေါ်လာတဲ့အကြောက်သွားတဲ့အစတော့ခက်ကြဲကြဲပါပဲနောက်တယ်မနှံ့မြန်နေနောက်ကိုလှမ်းရလာပေါ်လိုက်ကြောက်လဲပေါ်လိုက်ကြောက်လဲပြီးပြရင်ပြီးရရချက်ချင်းချင်းချင်းကြောက်သွားတာလေဒီတော့မှအိဋ္ဌမမြဲဘူးဒုက္ခဆင်းရဲတွေပဲအနတ္တအတ္တကောင်မဟုတ်ဘူးသဘောတရားတွေပဲဆိုတာဝိပဿနာဉာဏ်နဲ့အနတ္ထသလားဖြစ်တာအဲ့ဒါလေပြည့်စုံတဲ့ခါကျသိနေရင်နဲ့ပဲယုံနာတဲ့ခါတိုင်းနဲ့နိဗ္ဗာန်ရောက်သွားတယ်အဲ့ဒါနိဗ္ဗာန်နဲ့ဤတဲ့ဆိုတာပဲအဲ့ဒီတော့နိဗ္ဗာန်ရောက်အထုပ္ပယလို့ဒီအဲဒီသမ္မဝလေးဆိုပြီးတော့တရားသိမ့်မယ်မြင်တိုင်းရှုမှာမြင်တိုင်းမှာသင်္ရတာသင်္ရတာနိဂာနိဗ္ဗာန်ကြီးနိဂာနိဗ္ဗာန်ကြီးကြာတိုင်းရှုမှာကြာတိုင်းရှုမှာသင်္ရတာသင်္ရတာနိဂာနိဗ္ဗာန်ကြီးနိဂာနိဗ္ဗာန်ကြီးတွေ့တိုင်းရှုမှာတွေ့တိုင်းရှုမှာသင်္ရတာသင်္ရတာနိဂာနိဗ္ဗာန်ကြီးနိဂာနိဗ္ဗာန်ကြီးသိတိုင်းရှုမှာသိတိုင်းရှုမှာသင်္ရတာသင်္ရတာနိဂာနိဗ္ဗာန်ကြီးနိဂာနိဗ္ဗာန်ကြီးအဲဒါအယုံပေါ်ပေါ်တဲ့အယုံတွေရှုရင်ကိလေသာငြိမ်းရပဲကိလေသာငြိမ်းရင်ကံနဲ့ငြိမ်းခံရပြီးရှုခွင့်မှာတဲ့ငြိမ်းတော့ဆိုအရိယာမဉ္ဇဏ်ရောက်တဲ့အခါကျတော့အကုန်လုံးငြိမ်းတော့ပါပဲအဲဒီလိုငြိမ်းအောင်အထောက်ချဖို့ပဲတဲ့အဲဒီလိုမြင်နေကြတဲ့ဓဝါ6ပါးကပေါ်တဲ့ညတွေကိုမိမိတို့တတ်နိုင်နေရပါလေကိုယ့်အိမ်မှာနေ9နေရ10နေရကြားတော့ပေါ့အဲမိရဲ့စွန့်နေတော့ရှုမှချင်းဖြစ်သမารိညာနဲ့ဆင်းဖြင့်တိုးတက်ပွားများကြရေဆင်းရဲခါတိုင်းငြိမ်းရဖြစ်သောနိဗ္ဗာန်ချမ်းသာကိုလင်းမြန်စွာဆက်ရောက်ခြင်းမြတ်မောပြုနိုင်ကြပါစေ။ဘုရားရှင်ရဲ့ဆုမြတ်ကြီးတဲ့သူကြီးပြီးသွားပါလိမ့်မယ်ဗျာ။